Dia yerna dia yerna tanga yerna siya dama duha Yodhi miyandu lesa mo yeshiko buza pumya mangli okaro jaya do Buza onda panama sirena dora vinyya uriya tuja Andare kadeh bi kadeh jamya kadeh jabara kadeh duma Kaka kadeh kinyi lwenja mejam jauja gongi da piyue Mimiru alo siya tangda adam omati miyandi do ne pangdolo gong Toga kadeh kinyi yandi do ne pangdolo gong Tao maya kini da lui โชคยาเนียเดียเจดอในบังโลกมีมีรอาโทเสพเจดอวิบัตนาญาณดีเลมยาตัวแม่ญาณโตเจตุปุญญ์ด้วยในบังโตแม่หมอบอยู่ในนี้เพียงสิโมกะอะระมะสัมปะทาโมกะตาวะกะวะยอยตัวเดมองโลกัญญาอุงาเมจาตาวงเยนาโกนิญญาจะ ชินอมญะพะยาปะนายุจุเลสงโมยุชิโกไกปิพะยาตารอยะเสผิดตารอมุโดเจตุรอจินอะกะมาปาณิฏะมะโกสยารอพะยาจิอิเจตุรอกงโดญาณโดโกอะเมตตาวะระอุไถมาตาปิสยารอพะยาจิมาปิฏกะโตมงโกมวยนอกจอกจะอะเนตาทุบปิขันธาญาณยะตะโบบอกปาติยังมาพะยาอาโบจะ ဆုံးမဟောကြားသွားတော်မူတဲ့ဥပနိသယာတိုင်းဘုန်းကြီးတို့လေလာထားသလောက်ကျူးသာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။မာတိမုဇ္ဇတိယာမိသုံးခေါက်ဘွားကြပါ။မာတိမုဇ္ဇတိယာမိအချိန်ပိုင်းသာလူတော်ဤသေမှုမိနတ်ဘုရားတော်တော်ဤမာတိ မုဇ္ဇတိယာမိအချိန်ပိုင်းသာလူတော်သည်အတေမုမိညာဥမတော်တော်မြီမာတိမုဇ္ဇတိယာမိအချိန်ပိုင်းသာလူတော်သည်အတေမုမိညာဥမတော်တော်မြီ ကဲဒီမဥမိညာဥရတရားလေးတွေချိန်ရှိခဲ့သားလိုက်ကြရအောင်ဒီနေ့ထောင်သုံးဝါရှိတဲ့တကူနဲ့ကဆုံလာပြီးရောချောင်ရနေ့ဇေယတန်နဲ့ကျင်းပမဲ့နေမင်းကြီးတရားကံပေါ်ရည်လေပထမဆုံးနေ့နန္ဒပိုင်းတရားဒီဓမ္မယုံမှာဘုန်းကြီးကနှစ်ပွဲဆက်သွားတယ်ပထမတစ်ပွဲနဲ့ဒုတိယပွဲကဂျားတယ်မှာ900ဖဲချားတယ်အဲ့ဒါဒုတိယပွဲကို ပထန်ဟောခြင်းလို့အဲဒီပွဲမှာတော့တင်တန်တရားနဲ့သစ္စာတရားအခြေခံပြီးတော့မှဟောရာလေးဟောတာကိုရည်ရွယ်ထားတယ်။ဘာကြောင့်လဲဆိုတော့ဟိုမိတ္တိလာကိုဘုန်းကြီးဟိုရိတ်တာမှာတစ်ချိန်ပေါ့။နောက်ဟိုအောင်မင်္ဂလာခမ်းမကြီးမှာနှစ်ချိန်ပေါ့။သုံးချိန်လို့ဟောပြီးတော့မှဒီတင်တန်းနဲ့သစ္စာတရားသုံးချိန်လို့ဟောပြီးတော့မှပြီးခဲ့တဲ့တရားပွဲပထန်ဟောတာကောင်းကောင်းမလိုက်နိုင်ကြဘူး။ ကောင်းမလိုက်နိုင်ကြဘူးကုဒီမလည်းနှစ်ချိန်တော့ဟောပြီးပြီဒီတစ်ချိန်သစ္စာတရားနဲ့တဏ္ဍာရီအတွက်ဟောကြည့်အောင်မယ်ပြီးရင်နောက်တစ်ချိန်ကျတော့ဟိုနေုံလာသံပွဲကျတော့နေုံလာပြီပြီးပွဲကျတော့ပထန်းဟောခြင်းလို့ဒီကတော့လိုက်နိုင်နေမယ်လို့ဘုန်းကြီးယုံကြည်ထားတယ်အဲ့လိုတွေအဲ့တော့အဓိကကတော့ဘုန်းကြီးကဓမ္မစရီစီမံကိန်းကြီးအကောင့်ထဲအထမြောက်ချင်တာနဲ့ကျူသာပန်းသာ ကိုပင်မနာတွေပါတယ်ဘုညဘရာနာမထားတော့ဘူးဆရာတို့ဘုရားကြီးကိုအထီရောက်ဆုံးကြီးသူစတဲ့စီမံကိန်းကြီးအောင်မြင်မှုပဲအဓိကထားပါမှာဒီလိုလဲလိုက်ခေါ်ကြဆုံးမနေတာပြီးခဲ့တဲ့ဘွဲတုန်းကဒီတရားဘွဲက
ဟိုလေးရာရှိတဲ့ရှိသူနဲ့ဘုန်းကြီးရိတ်တာပြန်သွားတယ်ပေါ့တင်းညာတရားဘောရိတ်တာတရားတင်းရိတ်တာတင်းညာတရားဘောတော့29လောက်ထပ်ရတာတဲ့ဟို900နဲ့29စုအဲ့လက်ဝဲအလူကံလို့ရရှိတာပြီဒီလိုလေအကောင့်တွေပေါ်တယ်ဘိုင်းကလည်းတော်တော်လေးဟိုမြန်မြန်ဆန်ဆန်ဖြစ်လာပါပြီအဲ့ဘုန်းကြီးတို့က ตานาค้าชูบีมายောက်ลาดาจี้มาโหลลาดาปกติตลอดโหไม่เตชินเส้นไกลเกลิมาตานะลงงานเนี่ยโหตะตุ่ยไปดีกาล่ะจูซาเนี่ยแหละอาการโหเออดิติสสาเตยะสุดาเลยก็โหเล่นเมียนซอเปี่ยวกวยซอโหไม่ตื่นดอเลยเตยะนี่บ่ติสสาควยเห็นนิพพานตะกาเป็ดตัวดาเนี่ยอดุรุเวติสสาควยเห็นอเปตะกาป่นตัวดาเนี่ยอดุรุเวติโลนี่เออ ဟိုပကံသာနာနောက်ပိုင်းမှာအသစ္စာတရားခေါင်းကြီးတက်ပြီးဒီကလာပြီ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 ကြီးလူဘိန်းသားပေါ့ခန္ဓာရဲ့ဟောကြားဆုံးမှလာလေကြီးလို့ရှင်မဟုတ်ဆရာတော်ဘိန်းတပါးတည်းပဲရှိတာပဲအဲ့တော့ဆရာတော်ဘိန်းအဆုံးမနဲ့တွေ့လို့ဘုန်းကြီးတို့လည်းဒီပေါင်းရောက်လာတာကိုဆရာတော်ဘိန်းအဆုံးမတရားအဆုံးမနဲ့တာမတွေ့မထိခဲ့ပါဘူးဆိုလို့ရှင်ဘုန်းကြီးတို့လည်းဘယ်တောင်တင်းလို့ဘယ်ကန်းဆိုင်နေမှာက
တရားကိုတလောက်အချိန်တိုလေးနဲ့နည်းနည်းမြတ်မြတ်သဘောပေါက်ဖို့သလားဆရာတော်ဘုရားရဲ့ကျေးဇူးတက်တဲ့ပဲဒါမို့နိဗ္ဗာန်အကြောင်းတရားမှာကလျာဏမိတ်တရဲ့ကျေးဇူးကဘယ်လောက်ရှိသလဲလို့ဘုရားညီတော်အနန္ဒာအမေရှိတော်ညီတော်အနန္ဒာကထုတ်ဝတ်သောကိစ္စတော့ကလျာဏမိတ်တုပေါ့ကလျာဏမိတ်တုကြောင့်ပြီးပါတယ်ဘုရားဆိုဘုရားကသဘောမကျဘူးရှင်သာရိပုတ္တရာမေတော်မှာနိဗ္ဗာန်အကြောင်းလမ်းစဉ်ကောင်းအထုတ်တဲ့အခါမှာကလျာဏမိတ်တပေါ်လုံးလုံးမိနေပါတယ်ဘုရားဖြေတော့မှာဘုရားကျင်းတ်သွားတာဒီလိုလေအဲ့တော့သစ္စာကွယ်သွားရင်နိဗ္ဗာန်တကပိတ်သွားတယ်အတူတူပဲအဲ့ဘာကြီးပဲလုံနေနေဒီသစ္စာကွယ်လို့ရှိရင်နိဗ္ဗာန်တကပိတ်သွားတာပဲကျက်တလောက်လူးနေခမကြီးတို့လူဘူးဝိသားပုဂ္ဂိုလ်တွေပဲအနမတကသံသရာမှာအလှူသက်တက်နေမှာကလူဘူးလာပြီထမေချောင်းစီအောင်လည်းလူဘူးလာပြီသဘူးတွေမိခိုးတဲ့အောင်လည်းလူဘူးလာပြီသူတို့ဘာဖြစ်လို့အိုနာတယ်မလို့ကြတယ်လေဥပုပ်သီလာတွေလည်းအငါပြခံလို့ဆောက်တည်ဘူးလားပြီအသက်ရင်းပြီးတော့လည်းဆောက်တည်ဘူးလားပြီသူတို့ဘာဖြစ်လို့အိုနာတယ်မလို့ကြတယ်လေတမထဘာဝနဲ့ကျိုးစားလို့ပြန်မပြီးမအခေါက်အခါတက်တော့နေဘူးလားပြီသူတို့ဘာဖြစ်လို့အိုနာတယ်မလို့ကြတယ်လေတစ္ဆာတဲ့နဲ့မဆုံးသီးခဲ့လို့ဘောတစ္ဆာတဲ့နဲ့မဆုံးသီးခဲ့လို့ဘောခုဆုံးသီးတဲ့အခွင့်အရေးလေးကိုအလွတ်မခံကြနဲ့အလွတ်မခံကြနဲ့တစ္ဆာကုတ္တနာမှာဘုရားကိုယ်တော်မြတ်ကဒီသာနာတော်မွေထားတာဒီသစ္စာတရားသိသိချင်းလို့ဘာကြောင့်လဲဆိုဒါနာတရားသီလတရားသမထတရားဆိုတာတွေကဒါဘုရားဘုပ္ပံလည်းရှိနေတဲ့အမျိုးတွေပဲဘုရားဘုပ္ပံလည်းစီပင်ထွန်းကားနေတဲ့အမျိုးတွေပေါ့ဘုရားမပွင့်ရစက်ကြောလာအသေးချင်နာနာမရဒါနာသီလသမထရှိနေတာပဲဘာကြောင့်စက်ကြောလာနဲ့စက်ကြောလာတဲ့မှာလူရိဏတွေဗျာမာတွေရှိနေတာကိုလူရိဏတွေဗျာမာတွေဆိုတော့ကတစ်ခေါင်းပေါက်တွေမှမဟုတ်တာပဲဒါနာသီလအကြောင်းကြီးတွေကလူတို့နှတ်တွေမဖြစ်နိုင်ဘူးပေါ့သမထဘာဝနာအကြောင်းကြီးမြေကလာဗမာရဲလို့မဖြစ်နိုင်ဘူးပေါ့ဒီလိုဒီသို့တော်လူဘဝပဲရရနတ်ဘဝပဲရရဗမာဘဝပဲရရအိုနာသေးပဲအိုနာသေးပဲဒါမှမဟုတ်ဘုရားလောင်းကိုတိုးထက်ကာသမှာအဲ့တော့ပထမဟိုလောကီဇန်နေအောက်ဇန်နေသင်ပေးတယ်အာလာရယတိမှာတပည့်ခံတော့နှီးယူလိုက်တယ်တရက်နဲ့နဲ့ဆရာကြီးတတ်တဲ့အတတ်တဲ့အကုန်တတ်သွားတယ်ဆရာကြီးရတဲ့တကူပွင့်ရင်အကုန်ရပါတယ်သို့တော်ပြန်စင်ခြင်းရှိတယ်ကိုညာညာညာကြီးရှင်ဆိုတော့ဒီအကျင့်တွေဟုတ်ပြီသူသူလမ်းစဉ်မှာတော့ဒါအကျင့်ညာအထွတ်ထိပ်ရောက်နေပြီသို့တော့ဒီအကျင့်တွေအိုနာတိလွတ်တဲ့အကျင့်ဟုတ်ပါလားပြန်စင်ခြင်းကြီးလို့အိုနာတိလွတ်တဲ့အကျင့်မဟုတ်ဘူးဗောအိုနာတိကြီးကြီးရရဖို့ပဲဖြစ်နေပြန်တော့ဖះခွာတာခွာတာဖះမဖြစ်သေးဘူးဒီလိုတွေနောက်တကထက်ဆန်နေသေးမယ်ဥရကရသိင်းနဲ့တွေ့ပြန်တော့လေတရက်နဲ့နဲ့အဲ့ဆရာကြီးအတက်တယ်အကုန်တက်သွားတယ်ဆရာကြီးရတဲ့တကိုးပွင့်ရင်အကုန်ရပါတယ်သို့တော့ပြန်စင်ခြင်းကြီးတော့ဒီလိုအဲ့တော့လောကီဇာဘက်မှာအထွတ်ထိပ်ရောက်နေတဲ့အကျင့်ဒီရောအိုနာတိလွတ်တဲ့အကျင့်ဟုတ်ပါလားပြန်သိဉ္ဉေကြီးတော့အိုနာတိလွတ်တဲ့အကျင့်မဟုတ်ပြန်ဘူးဘုရားခွာပြန်တာပဲဘုရားတွေပွင့်လာတော့အိုနာတိလွတ်သိခြင်းလို့ကိုတို့ဒီလောကထဲမှာဒီအိုဘိနာဘိတည်ပြီးနေတာလောကထဲမှာမရှိပါဘူးသူငါတို့ဖြစ်တယ်တဆူမပွင့်စရာမလိုဘူးတဲ့ဒါဘုရားလည်းကြွေးကြော်ပြီးတော့ပွင့်လာကြတာ၄ပဲအဲ့တော့ဘုရားမပွင့်ရင်အသေးလန်းနေမှရှိတယ်ပြောကြပါဆိုဘုရားပွင့်မှမသေးလန်းနေလေကပေါ်လာတာဒီလိုဒီတိတ္တတရားဆိုတော့ကျတော့ဖះမပွင့်ရင်လေသံမြတ်မကြဘူးဖះပွင့်လာမှတိတံပေါ်လာတယ်တရားတော့ဖះကိုယ်ရမင်းကြီးဘယ်ကျို့မျောကိုးပြီးဒီကလား
ပါနာရမွေထပါပါလေးမလဲဆိုတော့တိစ္ဆာတည်တည်ခြင်းလို့ဥနာတိလွတ်စေခြင်းလို့ဥနာတိလို့ကြောင့်ကျင့်ဟာတိစ္ဆာတရားလမ်းစဉ်တစ်ခုတည်းပဲရှိတယ်ဒီလိုဒီအဲ့တော့မိမိတွေမပြုဘူးတဲ့ကုသိုလ်ပြုဘူးတဲ့ကုသိုလ်ပြုပြီးသားကုသိုလ်ဝေဖန်လဲတဲ့ကမှာဒါနာကုသိုလ်တွေပြုပြီးသားပုဂ္ဂိုလ်တွေသီလကုသိုလ်တွေပြုပြီးသားစောက်တွေပြုပြီးသားပုဂ္ဂိုလ်တွေသမထဘာဝနာလို့အာရုံပြုသားပုဂ္ဂိုလ်တွေသို့သောသူကြည်လို့လည်းဩနာသေးငါကြည်လို့ဩနာသေးဆရာသမားလည်းဩနာသေးယောဂီတွေလည်းဩနာသေးဒီလိုတွေနတ်ပြည်မှာဘလောက်ပဲကြီးကျယ်နေလို့ဩနာသေးပဲပြမခန္ဓာတွေပြမဘွားတွေဘလောက်ပဲကြီးကျယ်နေဩနာသေးပဲ31ဘုံသာဩနာသေးရဲ့ပိုင်နဲ့ဩမင်းနာမင်းသေမင်းတို့ရဲ့ပိုင်နဲ့ကို31ဘုံလို့ခေါ်တယ်ဩမင်းနာမင်းသေမင်းတို့ခြေလဲနေကိုတန်တရာလို့ခေါ်တယ်ဒီလိုတွေဘုရားပွင့်တော်ကမသေးတရားဆိုတာဘုရားပွင့်မှာပေါ်လာတာမသေးတရားနဲ့တစ္ဆာတဲ့နဲ့အတူတူပဲပေါ့မသေးတရားနဲ့တစ္ဆာတရားတစ္ဆာတဲ့ဆိုမသေးတရားပဲတလူတွေဓမ္မခမြောက်တော့တေးမာလာကြောက်နေကြတာကိုတေးမာကြောက်စရာမလိုမသေးတရားလေးဝအောင်အာထုတော့ဘူးလိုရင်းပဲမသေးတရားကိုယ်တန်တော့ဝအောင်အာထုပြင်ကြိုက်တဲ့ချိန်တေးဖို့ဟိုတေးမင်းနဲ့စေခင်ရတဲ့ခါမှာညာနဲ့တောင်းတင်ထားပါမှဆိုတာတစ္ဆာတရားဝအင်းနေအောင်အာထုထားပြီးသားပုဂ္ဂိုလ်ကဘာမှတေးမင်းကိုကြောက်စရာမလိုတော့ဘူးဒါမကြည့်လို့ရမကိုဆရာတော်ပြပြုံးနေမဲ့နှစ်မျိုးဟောထားတာဒီသဘောတွေပဲအဲ့တော့မတိတရားသစ္စာတရားဝါအောင်အာထုပ်ပြီးတာပုဂ္ဂိုလ်ဟာတည်မင်းနဲ့စိတ်ခင်းတော့လေဘာဆက်ဘာဟိုဘာဖြုံးစရာလိုသလဲပေါ့ဘာကြောက်စရာလန့်စရာလိုသလဲပေါ့ပြုံးမြုံနေတဲ့တည်မင်းကိုရင်ဆိုင်ပြီးကလားအနိုင်ပိုင်ပြီးကလားဘဝနေကုန်ချုံနေတော့ဒါသာနာရင်းကြော်ယူနတ်တာပေါ့ဒါဗုဒ္ဓဘာသာဖြစ်ရယူနတ်တာပေါ့ဒါလူဖြစ်ရယူနတ်တာပေါ့ဒီလိုဒီအဲ့တော့လောကကြီးကသုခကာလကြီးသုခကာလကြီးဖဲ့ဆုံဆုတ်လာတာဆုတ်လာတာအကောင့်တရားတွေယောပါလာလို့ဆုတ်တယ်လို့ခေါ်တယ်အဲ့တော့အကောင့်တရားတွေဆုတ်ရုပ်လို့တက်တက်ဆိုတမျိုးတွေအေးမကြီးသေးဘူးမကောင့်တရားတွေကအစာထိုးလာတာဒီလိုဒီအဲ့တော့အပြက်တွေကမြန်လုံးအားကြီးတယ်အဖြစ်ကနှေးတော့အားနေလာတယ်ဒီလိုဒီဘုန်းကြီးနဲ့ဟိုတက္ကသိုလ်တော်တဲ့မန္တလေးကမြန်မာမင်းတင်ကနေကမုံလုံးမ9ရောင်အပြူကြီးလူပြူကြီးတွေပဲကြားအလက်ကဟိုအလဲကယောက်ျားတယောက်တည်းပဲပါတယ်အကြီးနောက်ကအမအငယ်နောက်ကနှမဒီလူတွေဘုန်းကြီးဒီမှာဒုံလောက်ဖို့တော့စကန်းတက်ခါတကြိမ်နဲ့ပဲဝင်မှုတယ်အခုမနေ့ကဟိုအမကြီးဆုံးလို့တကြူသွားတယ်59နှစ်ပဲကြီးတယ်ဘာတရားမှသိမသွားဘူးဒီလူတွေအဲ့တော့မနုဿတ္တဘဝဒုံလောက်ဘာသူပြည့်လူဝရခဲ့တာမှန်တယ်သို့သောရဘူးပြည့်ရဘူးညာလို့သို့သူလူသစ္စာတရားနဲ့ကြုံမပူခဲရင်တယ်ဒီလိုတွေလွဲသွားရပေါ့လွဲသွားရပေါ့အဲကုသိုလ်ကံထောက်ပံ့လို့လူပြည့်လူဘရကြံလို့ရပြီဥမာပေါ့သို့သောအဖေမအမေမပဲတင့်မလို့ဘာသာမှားပြီးမှတင့်သွားရင်ကုကျိုးနဲ့ရင်နဲ့နေတော့မှာဒီလိုတွေဒါမို့ကြီးလို့ရင်လေဒီဆရာတို့ဖျားကြီးများကရေးထားတဲ့တည်းမှာအနစ်နာတကအနစ်နာဆုံးတည်းမှာဘာသာမှားပြီးတင်တာအနစ်နာဆုံးပဲကြက်ကြက်ဘာသာမှားလေးလေးကြက်ကြက်အဘဲတွေနဲ့လေးလေးကြက်ကြက်ဘာသာမှားလေးလေးကြက်ကြက်အဘဲတွေနဲ့လေးလေးကြောင်တဲ့ခြေတွေကြောင်တဲ့ခြေတွေဒါမို့မိမိတို့ဘုံကံပါရမီကို short တော့မထားကြနဲ့မိမိတို့ဘုံကံပါရမီကိုအထင်သေးမထားကြနဲ့အဲ့တော့အမှန်ရအောင်ရရရခဲ့တဲ့လူပြည့်လူပွားတွေရနေကြပါပြီဗုဒ္ဓဘာသာမျိုးစင်တွေတည်းလည်းဖြစ်နေကြပါပြီဖះဆုံးမှာမကင်းတာတာနာရုံးအကျုံကျုံနေကြပါပြီတဘွားတခန္ဓာနဲ့အဘေတကာပိတ်ရနိဗ္ဗာန်ကကုညာနဲ့ကိုဖွင့်နိုင်တဲ့တစ္ဆာတရားနဲ့တွေ့ကြုံတစ္ဆာတရားဟောကြားဆုံးမှာတဲ့ဆရာကောင်းဥပမနေတယ်လေမြွေမှုမှန်းနေကြပါပြီသူတို့အကြောင်းကောင်းနေပေါင်းစုံညီညွတ်ကိုဆိုတာကဘဝဘဝတန်တရာတုန်းကဒါနသီလတမထာအားတွေမရှိလို့ရင်ဘယ်သူပြည့်စုံနိုင်မလဲဗောဒီလိုဒီအဲ့တော့ဒီအကျိုးပေးတွေအကြောင်းကောင်းနေပေါင်းစုံညီညွတ်ကိုဆိုတာဒါနကုသိုလ်သီလကုသိုလ်တမထာကုသိုလ်တွေဥပ္ပန္နေတဲ့တတ်တည်နေအဲအားကြီးတော့ထောက်ပံ့မယ်ခြေသေးပြုလိုက်လို့ပြည့်စုံနေကြတာဘာနဲ့မှမလဲနိုင်တဲ့ဘဝလေးဒီဘဝတဲ့တန်ဖိုးကြီးမှလည်းဘဝတန်တရာလေရတဲ့ခါကတော့တခါမှမကြုံခဲ့ဘူးမဖြစ်ဘူးတော့ဘောမရှိဘူးလို့ဒါကတော့ဖခင်ဟောထားတာပဲတတိသေကျော်လည်းဖြစ်ဦးလာပြီတို့တော့ဒီသာနာမျိုးနဲ့သူတို့သစ္စာတရားမျိုးနဲ့ထောင်တဲ့ဉာဏ်နဲ့ပြည့်စုံဖို့ပြည့်စုံညီမပြည့်စုံခွဲကြမှာပြည့်စုံလို့ရှိရင်လေဒီဩနာသေးခန္ဓာကြီးတွေရစရာအကြောင်းမရှိတော့ဘောခုတော့ရနေကြသုံးရနေကြသေးပရိသေဧကတိလည်းဖြစ်ဘူးလာပြီတို့တော့ဩနာသေးတွေပဲလေကျုံသနေဆက်ကြံမင်းလည်းဖြစ်ဘူးလာပြီတို့တော့ဩနာသေးကြီးပဲဘာဖြစ်လို့ဩနာသေးမဆုံးလဲတစ္ဆာတရားနဲ့မတွေ့ခဲ့လို့ဘောနာမင်းတရားမင်းဗြဟ္မာမင်းတွေလည်းဖြစ်ဘူးလားပဲသို့သောဩနာသေးတွေပဲဘာဖြစ်လို့ဩနာသေးတွေတလောက်တကူကြီးတဲ့နတ်တွေဗြဟ္မာတွေဘာဖြစ်လို့ဩနာသေးမလို့ကြလဲတစ္ဆာတရားနဲ့မတွေ့ခဲ့ကြလို့ဒီလိုတွေအခုတွေ့နေကြပြီတွေ့နေကြပြီအလွဲမခံကြနဲ့
အလွတ်မခံရနဲ့တို့တထေးရလေတထေးစီတွေငဲ့နေရမှာခါမဟုတ်ဘူးရှင်မင်းကလည်းရှင်မင်းစီငဲ့နေရမှာခါမဟုတ်ဘူးမသိကြလို့ဒါစီတွေလေးတွေတွေ့တာညာရုကုန်လေးတွေတွေ့တာနေရတာကိုတော့ဖះရတဲ့ကပါတဲ့နတ်တဲ့ပုဂ္ဂိုလ်တွေကကြီးတန်းခမရကြဘူးနားဝရဲ့ဇောတိကတထေးကြီးဖះရတဲ့ကချမ်းသာတဲ့တထေးတွေမှာဇောတိကနာမတည်းပဲဘယ်သူမှရှင်မင်းတော့သူ့ကိုမယုံမချမ်းသာဘူးချမ်းသာတယ်ပဲကပြန် သူတို့ဘုရားအဆုံးမနဲ့လည်းတို့ရောဒီတထေးစီတွေညီလက်မကြည့်တော့ဘူးသူတရားမင်းဖန်သေးပြရဏအင်းနဲ့လက်မကြည့်တော့ဘူးလူမကလက်တည်းများချုံမော်လာပါမြောက်ကျွန်းသူတတုလကာတွေတကမလည်းလက်မကြည့်တော့ဘူးဒီလိုတွေအဲ့လိုပါကြနာကြတာပါကြနာကြတာဇတိလတထေးကြီးကြီးတန်းအတောင်ရှိတဲ့ရွှေတော်ကြီးကိုလက်မကြည့်တော့ဘူးဘုရားအဆုံးမအရောက်ကဘုရားအဆုံးမအရေးကမထွက်တော့ဘူးဒီလိုတွေအလွတ်မခံတော့ဘူးပေါ့နည်းနည်းဖက်တွေ့ထ
သူကြည့်လဲဦးနာပြီငါကြည့်လဲဦးနာပြီသိမချတဲ့ခန္ဓာကြီးတွေပုတ်ပိုက်တာအနတ္တသမားတွေအချိန်မွေးတည်နေတဲ့ခန္ဓာကြီးနေရာမွေးတည်နေတဲ့ခန္ဓာကြီးအယွဲမွေးတည်နေတဲ့ခန္ဓာကြီးနေရာမွေးတည်နေတဲ့ခန္ဓာကြီးစီးမဲ့ကမ်းမဲ့ခန္ဓာကြီးသိချမရှာတော့သိချမထားကြနဲ့ဒီလိုဒီအဲ့တော့မဖြစ်နိုင်တဲ့ယောဂါရေတော့မှလက်မခံနိုင်တဲ့ယောဂါတော့ဒီခန္ဓာကြီးကိုကြီးကမရှိပဲကိုအဲ့တော့ဘယ်အနေထားနဲ့ဘယ်သူတွေ့ရင်မလဲပေါ့သို့တော့ခန္ဓာရဲ့တွေ့ရင်တလေကိုယ်ဆန္ဒကမတွေ့ရင်ဘူးပေါ့အနေထားနဲ့ဘယ်အနေထားမှမတွေ့ရင်ပေါ့ခန္ဓာရဲ့တွေ့ရင်တလေဒီလိုဒီကိုယ်ဆန္ဒဘယ်လိုလုပ်ပြည့်မလဲပေါ့ခန္ဓာသဘာဝကဘယ်သူမှမလွန်နိုင်ဘူးပေါ့ဒီလိုဒီဖရာတော်မှခန္ဓာသဘာဝကမလွန်နိုင်လို့တော့ဘယ်သူပြိဋိနိဗ္ဗာန်ပြည့်မှုနဲ့ဒီကုန်းချိုးသွားသေးတာပဲကိုယ်ကဘာသာနဲ့ထုထတာမို့လဲဒီလိုဒီဒါမို့ဒီမတိတရားဆိုတာမတိရလန်းဆိုဖရာဘုမှာပေါ်လာတာဖျားမပွင့်ရင်အသေးလန်းနေမှရှိတယ်ဒါနာပြုလဲအသေးလန်းနေမယ်တိလပြုလဲအသေးလန်းနေမယ်တမထပြုလဲအသေးလန်းနေမယ်ဘာပြုလို့ဒါနာတိလတမထတွေကုသိုလ်တွေပြုပါလို့လဲအသေးလန်းနေလို့ပြောရတယ်လည်းပဲဟာညံမှမပါပဲကိုဒီလိုဒီဒါမနိဗ္ဗာန်ဆိုတာညံစကန်းညံစကန်းနိဗ္ဗာန်ညံလန်းနေသွားမှာတစ္ဆာတစ္ဆာညံသမားတွေမှာလက်ခံနိုင်တာတရားတန်တရာနဲ့မြချစ်ခင်ပေါင်းနေတဲ့အမြတ်နိုးဆုံးခန္ဓာအခြေဆုံးခန္ဓာကြီးအတွေ့အထိဆုံးခန္ဓာကြီးအခင်မင်းဆုံးခန္ဓာကြီးကိုအပြစ်မမြင်မြင်အပြစ်မမြင်မြင်ဟောတဲ့တဲ့သစ္စာတရားဆိုတာကိုညာမရှိဘူးသူလက်ခံနိုင်မလဲပေါ့ညာမရှိဘူးသူလက်ခံနိုင်လဲပေါ့ဒီလိုဒီကိုကိုကိုခင်ဗျားတို့ရွှေပေါ်မြတဲ့အမှန်တန်စက်တည်းရှိတဲ့ထင်ပြီးဒီကလားအဲပြုလို့သူလို့လည်းအာမရပြုလို့မလို့လည်းအာမရပြင်လို့ဆိုတော့မတင်တဲ့ဒီလိုဒီနဲ့ခန္ဓာကြုံခံလာခဲ့ကြတာဒီခန္ဓာကအပြစ်မြင်ဟောမယ်ဆိုတော့အပြစ်မြင်အဲ့ညံနဲ့မှရှင်းအောင်အားထုတ်ရမယ်ဆိုတော့ညံမရှိရင်ဘယ်သူလက်ခံနိုင်မလဲပေါ့ဒီလိုဒီမှုကျူးမြေချိုးကပြောလိုက်တာရတာကိုမရှိဘူးဒီလိုဒီနဲ့အဲ့တော့နောက်ရလာမှာမဟုတ်တော့ဘူးပေါ့ဒီလိုဒီဒါမှမဟုတ်ဘုရားဟောခြင်းတော်တရားလည်းတစ္ဆာတရားပဲတော့ဘုရားဖြစ်ကားကမှအဲ့တော့တရားဥဒ္ဓမဆက်ကြဟောတယ်ဆိုတော့ဒါနာတရားမကင်အားသေးဘူးသီလတရားဤမပြီးအားသေးဘူးတမထာတရားမညွန်ကြနိုင်သေးဘူးတစ္ဆာတရားသဟောတာအနာဒီနေဘဲကလွတ်မြောက်ပြီးကြလားမောမနာမသိနိဗ္ဗာန်ရောက်အမတန်ကေတင်ကြီးနဲ့ဌာနကပြင်းပြနေတာကိုဒီလိုဒီဒါဖြင့်အနာဒီနေဘဲကလွတ်မြောက်အောင်ကေတင်ကြီးနဲ့ဖရာတွေဘလောက်ပွင့်သွားကြပြီလဲဆိုခင်ဗျာတဲမုံမြမကဖရာတသူတသူလည်းမှကျွတ်တန်းဝင်သွားလိုက်ကြတဲ့အည်အတွက်တည်းလဲ20နဲ့4သိချင်းကုတွေက60ဘူးကြီးတသိန်းနဲ့ပွင့်နေပွင့်နေမှုသွားတယ်ဖရာတွေကခင်ဗျာတဲမုံမြမကတယ်တောက်တော့လဲလို့ကျွတ်တန်းဝင်သွားလိုက်ကြတာဘယ်ဖရာနော်မလဲခင်ဗျာကျွတ်မပါဘူးဖះရည်ကမခေါ်လို့မပါဘူးကကြတာဖះရည်ခေါ်လိုက်တယ်မှာလုံးလို့ခမည်းကျေတူကဖះကန့်လန့်တိုက်ပြီးတာဖះကိုဆန့်ကျင်ပြီးဒီကလာဖះအဆုံးမကြောက်ခိုက်ပြီးထင်ရဆိုင်လိုက်တဲ့အရင်စခင်ခဲ့ကြတဲ့ပုံကိုယ်ရီဒီလိုဒီအဲ့တော့ခမည်းကတန်တရာခီတဲ့တန်တရာခီတဲ့ကအရင်ဒီရင်ကြီးတဲ့သဘောမပါသေးဘူးတောင်ဖះဖြစ်ကားသမဒန်တော့ဓမေးရံငါရင်ကြီးပြီးလို့မင်းတို့လည်းရင်ကြီးသေးတယ်ဖះအဆုံးမတော့ရင်ကြီးတာတုံးတဲ့ဘုံမှာမရှိဘူးဒီအရင်ကြီးဆုံးဆုံးမဖះမှာဆုံးမနိုင်တယ်တက်ပြီးတော့ညံတော့တက်ပြီးတော့ညံတော့ဒီကဖះရှင်းမှာဆုံးမနိုင်တယ်ပတော့တကူကြီးကနှက်ဒီမြမာတွေမှာမဆုံးမနိုင်ဘူးဒီလိုဒီဒါပေမဲ့ဖះဆုံးမနဲ့ထိုက်တန်းတဲ့ဘဝရနေကြတဲ့ပုဂ္ဂိုလ်ဘဝပိုင်ရှင်တွေဒီလိုသဘောပေါက်တာပါအဲ့တော့အရင်ကြီးဆုံးဆုံးမနဲ့မှာအဆုံးမမှာလက်မခံခြင်းသိရင်ကို့မှာအရင်စိတ်မပြောက်သေးလို့ပဲပြောရမှာပေါ့ဒီလိုဒီဒါမှမဟုတ်သစ္စာတရားဆိုတော့ကမြတ်စွာဘုရားဟောခြင်းသုံးတရားဖရာရဲ့ဟောခြင်းသုံးတရားလည်းသစ္စာတရားပဲတပည့်သားမြည်တို့ဟောခြင်းသုံးတရားလည်းသစ္စာတရားပဲ
လို့ခြေသားအနန္ဒမင်းဆွေမျိုးညာတကလည်းအစ်စ်ကျင်တာသနဲ့သစ္စာတိောဟုတ်ပြီပါကွာဒီလိုတွေရွှေပြည့်ငွေပြည့်တွေလုတ်ပြီးတော့ဘယ်ပြားမှမမှားပါဘူးအဲဘယ်လိုတွေရရချေပြီးလဲပါဘယ်လိုပဲနေကောင်းရက်သားလေးရွေးပြီးလဲပါမမှားပါဘူးဒါတွေကအတိလန်းစဉ်တွေကိုအတိလန်းစဉ်ကဆန်းဆန်းပြားပြားတွေပြောမကုန်ဆုံးမောင်းများပြားနေတာဒီလိုတွေအဲ့တော့လောကီအတ္တပညာတွေလောကီတွေခိုင်းနေဘိုးတော်တွေလှုပ်လိုက်ကြတယ်တမ္ထာအကျင့်တွေလှုပ်လိုက်ကြတာတွေအတိလန်းစဉ်တွေတည်းပဲဒီလိုတွေအဲ့တော့ဖျားအမွေထားကြတာမတိလန်းစဉ်အာထုတ်သိင်းလို့မတိတရားတွေအာထုတ်ကြတော့ဖျားကအမွေသားနာအမွေထားကြတာကိုကအတိလန်းစဉ်မဲ့ရွေးချယ်ပြီးကလာဖျားနဲ့ဆန့်ကျင်လာလိုက်စားနေကြမယ်လို့ဆိုရင်ဒီပုဂ္ဂိုလ်ဗုဒ္ဓဘာသာအစ်စ်ဘယ်လိုလုပ်ပြောလို့ဖြစ်မှန်းတယ်လဲဒီလိုတော့ပေါက်ထားပါတမ်းဖို့ခြေသားအနန္ဒမင်းဆွေမျိုးညာတွေကလည်းအစ်စ်ကျင်တာတနေ့တစ္ဆာတိအောင်ဟုတ်ပြီပါခွာဆိုတော့ဒီလိုဒီဓမ္မကြီးလို့ရှင်မဟုတ်ဆရာတော်ဖျားကြီးပေါ်ပေါက်လာတဲ့အခါကာလတုန်းကဒီလိုဒီပြောင်ပြောင်မင်းမတစ္ဆာတရားတို့တစ်တစ်ခွားခွားပြက်ပြက်ထင်းနေပြက်ပြက်သားသားထင်းထင်းရှားရှားဟောကြားဆုံးမတော့ညံနေတဲ့ပုဂ္ဂိုလ်ကမခံနိုင်ညာဘူးပေါ့မခံနိုင်တော့ဘာဖြစ်လဲမဟုတ်ဆရာတော်ဆိုတဲ့ပုဂ္ဂိုလ်ကဒါနပေးတဲ့ဒါနပေးနေတာသီလပေးနေတာဒီလိုဒီဒါနပေးတဲ့သီလပေးတဲ့ကိုလိုကြီးဖြစ်နေအဆွဆွဲအကဲ့ရဲ့ခံရတယ်ဖျက်သားတော်ကြီးပဲဒါနာကျူသီလကျူကြောင့်မို့သူကိုယ်တိုင်လည်းဟိုလူဖြစ်လူပွားလည်းရနေပဲအဲ့တော့ပပ္ပိတိရဘာဝဒုံဘယဟန်းနဲ့ဖြစ်နေပြီပဲဘယ်လိုလုပ်ပယ်မလဲပေါ့ဘယ်ဖျားမမမပယ်တဲ့လမ်းစဉ်ကိုဖျားဘယ်လိုလုပ်ပြီးဆရာတော်ပဲပယ်လို့ဖြစ်မဲ့တယ်လေသူဆိုညံမပါတဲ့ဒါနာမပြုသေးခြင်းလို့ညံမပါတဲ့သီလကိုမလုပ်သေးခြင်းလို့ဒါပေမဲ့ဒါနာပြုလဲညံပါဘူးသီလဆောက်လဲညံပါဘူးဒီလိုဒီအဲ့တော့ခမည်းကြီးတို့ကိုယ်တိုင်ညံမပါတဲ့ကုသိုလ်တွေပြုခဲ့ကြလို့ညံမပါရကြည်တန်းဘသူတည်းလဲအဝိဇ္ဇာဘောညံဒုံးတိကအဝိဇ္ဇာလို့ခေါ်တယ်ညံမပါတဲ့မောဟတရားအဝိဇ္ဇာလို့ခေါ်တယ်ဒီလိုဒီညံမပါတဲ့ကုသိုလ်တွေပြုခဲ့ကြလို့ဒီမနုဿတ္တဘဝဒုံဘဆိုတာဒါလူပြည့်လူဘဆိုတာအမတန်ရာခဲတာပဲအပယ်လေးပုံမှန်တဲ့တိုင်ဘလောက်ရာခဲတယ်လဲဘောကိုတယောက်တည်းပြန်ဝေဖန်ကြည်တန်းကိုခန္ဓာကိုယ်ထဲမှာမိကောင်းပြီလားအသက်ရှင်နေကြတာလေသားဖွားနေကြတာလေကြီးကြီးငယ်ဆုံးနေကြတာလေအသက်ရှင်ရပ်တည်နေကြတယ်ပိုးမျိုးအောင်ရှိစေတယ်အကောင်ကြီးဘောင်းကမယူမတွက်နိုင်ဘူးတဲ့တအပေလေးဘုံသားတွေတလောအပေလေးဘုံသားတွေတိမ့်သားကလေးချီးနေတဲ့ကြားထဲမှာသူကတိဘုံသားကိုတယောက်ထဲဒီလိုဒီသူကတိဘုံသားတို့ကကိုယ်တို့အကြောင်းကြီးမိကလာမရနိုင်ဘူးဒီလိုဒီဓမ္မသူတို့ကုသိုလ်အကြောင်းကောင်းလို့ရခဲ့တဲ့လူပြည့်လူဘွားကြီးဒီလိုသဘောပေါက်ထားပါကုသိုလ်ကြောင့်ကောင်းလို့ရကြတဲ့လူဖြစ်လူပွားကြီးဒါခန္ဓာ၅ပါးကဒါလူခန္ဓာပဲပြောကြပါသို့ရုပ်ခန္ဓာတစ်ပါးနာမ်ခန္ဓာ၄ပါးခန္ဓာ၅ပါးပဲပြောကြပါသို့ဒါကုသိုလ်အကြောင်းကောင်းကြတဲ့လူဖြစ်လူပွားရနေကြပါပြီသို့သောလူခန္ဓာထဲမှာချွေတွေငွေတွေလည်းမရှိပါဘူးဒီလိုတွေစိတ်ညားတွေလည်းမပါပါဘူးလူခန္ဓာဘဲကသာဇာတိယသာလားပေါ့ဇာတိယသာတော့ဇာတိယသာတော့ဟောဥပ္ပိနှွဲ့နေရပါပြီဥပ္ပိနှွဲ့နေရပါပြီသမားကြီးလိုတာဘုံညက်တာတရားဟောနေဟိုဘေးကနှိမ့်သက်နေတာကြွတဲ့ခန္ဓာပိုင်ရှင်ကိုခန္ဓာနဲ့ထွက်တဲ့ဥဘေးကခန္ဓာကိုပြန်နှိမ့်သက်နေတာခန္ဓာတို့လည်းတရားရနာဥဘေးကနှိမ့်သက်နေတာပဲအဲ့တော့သူတော်ကောင်းတွေလည်းမဟိုရာတရားလေးအနာကြနေတဲ့အခိုက်ကလေးမှုအဲ့တော့ဥဘေးရဲ့အခိုက်တန်းတွေဆိုင်ပြီးပေါ့လို့တောင်းမှန်လို့မရဘူးတစ်စက္ကန့်ကအပုံတသိမ့်မလို့ဒပုံသားလေးချမ်းသာမပေးဘူးမမိမလို့နှိမ့်သက်နေဇရာဒီလိုဒီမင်းငယ်မကနှိမ့်သက်နေဇရာဖျားတော့မှချမ်းသာမပေးဘူးနှိမ့်သက်နေနေသရမင်းဘာပဲလို့ခန္ဓာယူလဲခန္ဓာရရင်တော့ငါနှိမ့်သက်မှာပေါ့မပြောတော့လဲပြောပြီးတကယ်သူတွေ့ရုံဏ်ခန္ဓာရလာတာဒီဥပိနှိမ့်သက်တာခံရဖို့အဲဥပိနှိမ့်သက်တာခံရဖို့အတွက်ကုသိုလ်တွေကြီးကျယ်ပြုလို့လားအရာယူခဲ့ကြရတဲ့ဆိုရင်ဒီကုသိုလ်မျိုးဖျားကသဘောကျပါမယ်တလားဘယ်လိုလုပ်သဘောကျမလဲပေါ့မဟုတ်မနာမမသိရင်နဲ့နိဗ္ဗာန်ရအောင်ကဲတင်ရှင်လုံးမှာဖျားတွေဖြစ်အောင်ကြိုးစားလာတာကိုကိုကိုကဥပိရွေးယူရတဲ့ကုသိုလ်မျိုးကိုပြုကပြုမှားကြတော့ဒီလောက်ရက်ကိုအမှန်လို့ပြောမလားအမှားလို့ပြောမလားအမှားကုသိုလ်ပြုကလို့ဥပိနှိမ့်တဲ့တခါရတာပေါ့ကုသိုလ်ကောင်းရင်ဒုက္ခမရောက်ပါဘူးလေကုသိုလ်ကောင်းရင်ဒုက္ခမရောက်ပါဘူးခုဥပိဆိုတော့ကဘယ်သူမှမဟုတ်ခြင်းပေါ့ဒီလိုတွေတွားကြိုးလာမယ်ဆံပြူလာမယ်ငယ်မှုတွေပြောက်လာမယ်အသားရည်ရင်ရောလာမယ်တွန့်လိုက်လာမယ်တွဲကြလာမယ်အကောင်းဘောတွေအကုန်ဖြတ်သီးပြင်းနေဇရာမကောင်းတဲ့သဘောတွေတွင်းရင်းအစားထိုးပြင်းနေဇရာဘသူမှမျက်နှာကြည့်ငါမလို့ဓာတုထားပြီးနှိမ့်ဆက်နေတဲ့ဇရာအဲဘာသာကြားလဲနှိမ့်တယ်မှာဘာသာမှားလဲနှိမ့်တယ်မှာဘာသာမှန်းလဲနှိမ့်ဆက်မှာပဲသူဘာသာမှားတာမှန်တာနဲ့ဘာမှမဆိုင်ဘူးဥပိကတော့ခန္ဓာရရင်နှိမ့်ဆက်မှာပဲ
the Luri, Debian, I don't do good, Kanama, Ubega, you don't need the Bailey Bumari, Kana, poor Nitele, did it. The Luri, Kana Yai, Zadilu, Kana Yaro, Ubega, Nita, Mave, the Luri, Debian, Ube Nita, Kanabo, the Guru, Bibigala, Jonah Kanaja, Judakaja, the twin, the Guru, Nugu, Pia, the Wajabamala, Pia, Una, the Lucin, or Pia Bunara, who. เออพญาตะบงมาเจอพญาลุษินเนี่ยอุเบยอยู่กูก็ยุบิกะล่ะยะๆๆๆกุตุริปิ้วแก่เลยสรุปดีกุตุกูญัมบาระกุตุริปิ้วมาล่ะญัมบาระกุตุริปิ้วมาล่ะญัมบาระก็อวิธาปิ้วแก่ละกะกุตุติงคาระสารุเปียละปัญญาบิติงคาระหุบล่ะอจุบินะลุคานะเออยินไสเนี่ยก็สราบิทุกข์เตซาตะลุริตะเนี่ยลุบิลุบะลุคานะเนี่ยไม่รู้ดีสราโกยะอุเบยะนุเตจินค้านี่มั้ยลุไม่ตีกะละกะอวิธา ยังจูซากะระกุตุติงคาระปัญญาบิติงคาระอจุบินะลุคานะยินไสเนกะสราบิทุกขะเตซาติโลรีเอ้อดำโมอุบิยะมะกุตุเมโกปิกองมะปิกองไอ้กุตุเมโกกุตุลังกุตุลังสาหังมะปิกองโมอุโลเตกุตุเมโซนอคานะโกป้องหลุบ่เสียรอพระฤาโสมัตตะคานะโกป้องหลุบ่อจุญะเลยเจตุชิเดบ่อูจ้องจูซะเลยอูจ้องจังกะระกุตุเมโซนดำมะปิกองมุบ่อ ตะลุรีขะแม่จุตุตะลุกางากุตุปิゅดะอะก้องนี่ปิゅดะเลยโซมะอูจ้องจังได้กุตุตะลุบ่ป่าวทาบ่าดังโลขะแม่ตุกากุตุกองเนี่ยอุบิณิเตตะมาคันยาบุบ่ตะลุรีอุบิณิเตตะคันบ่ด้วยกุตุนี่ปิゅดะเลยโซโลชิงดิกุตุเนี่ยเบพะยากะตะบอจะมาเลยบ่ตะลุรีดังโลพะยาได้ปนเลยยิเวแจกกว่าดิอุบิณาบิติบิดิโลกะดิมาโลกะก็ยุ่นน่ะขันนามาด้วยโลกะก็อัจฉะและจุโทษะไม่ใช่ โลกะสิอยู่ได้อนันตะขันธ์5ကိုလက်ညှိုးထိုးတယ်လို့သဘောပေါက်ထားလားวะတေဥပိနာဝိတိပိတွေဒါဒီโลกะတွေမှာမရှိပါဘူးငါတို့ဖျက်တယ်တစုမပွင့်သားမလို့ဘူးกว่าလေတလူဒီဘုရားပွင့်တာမဲ့ခင်ကြီးပေါ်လာတော့ဘုရားပွင့်တယ်လို့အောင်းမိထားပါခင်ဗျားတို့ကတက်တော်ညံဘုရားနဲ့မတွေ့လို့အငဲသားမလို့ခါတော်တော့ဘုရားတစုတာပြိဋိဌာန်ပြီးတော့မူသွားသေးတာညံတော့ဘုရားပေါင်း 1000 อชิซงขานาอยู่ဟုတ်ล่ะยะแต่อยู่แต่ไม่ใช่อ่ะเออุบิณีเตยนี่เตยจิตขานะขานาณาวิยะเสร็จดาวจินเส้นเนี่ยขานาตีไปมาลานก็เอกมุจฉะลานซ้อมมาขานาดาริปอลืนฮวาดาดีดีที่อาสุฤเปมาจิขานามาจิเค้าแม่จิรู้บดุเนี่ยดูนี่ขานาไม่ใช่ครับที่ขานาเนี่ยติดข้อบอกล่ะกูโกเรกูสุฤปิ่บไปล่ะอย่ามีโจดาแก่จะเลดล่ะไม่ใช่ครับเนี่ยอูจ้องจันน่ะกูสุฤไม่โซนัยมุล่ะ นาจ้องจันทร์น่ะกุตุโลไม่โซนัยมุล่ะโซนัยมาครับเอติสสะไม่ติแล้วกุตุกุปกโกเนี่ยอลุอีใต้เนี่ยมานะกนาทุบไปแล้วปิゅณีจ๋าติสสะไม่ติเว้เนี่ยปิゅณีให้มิงกุตุปิゅณีเตจ้องจันทร์ล่ะตั้วไม่ยังอยากขันมาบ่ตะลุรีญาณีดาตะลุรีดังบ่พระโกเรมาจีก็โอโลดะกุตุฉิดาเว้อนาโลดะกุตุฉิดาเว้อติโลดะกุตุฉิดาเว้ ตุ๊ดอุนาติลุ๊ดอุนาติไม่ใช่ได้นิพพานตัวก็ญาณสังขารญาณสังขารนิพพานตัวเลยญาณละเนี่ยตั้วมาญาณชี้อ่ะเลยมั้ยญาณอุสิเนี่ยกุตุผิดอ่ะเลยมั้ยกุญาณมาบาได้กุตุนี่ปิ๊กแก่จ้ะโหลติอุเบ้นิดะได้ขันธ์นี้ป้ายนี่จ้ะล่ะถ้ากูลูด้วยลูลูตะลุงตุลุงลุ่นนี่จ้ะล่ะตะลุงง่าบาเทนโหลแล้วแต่แม่บามาไม่ได้แม่อุเบ้นิดะได้แม่อุเบ้แล้วขันธ์โหลเปล่าเลยเอ้อล่ะอำมันเว้ยตะลุรีเอ้ออุเบ้ก็นิดะขะแม่
လာနေတဲ့ခြေနေရောရောက်နေတဲ့အုံမအကောင်းသဘောတွေကုန်ဖြတ်သီးအုံမသရာသူ့တောင်ကမကုန်သေးပဲကိုကုသွားနေလာနေအခြေအနေလေးတွေရှိနေသေးတယ်တယ်လူလေးတွေမသွားသွားနေလာနေတဲ့အခြေအနေဖြတ်သီးပြေကလာမသွားနေမလာနေတဲ့ခြေနေရောက်သူကဖန်ဒီအုံမအဲ့ဒီခြေနေမရောက်မသေးမဲ့မရောက်ချစ်မရောက်မရောက်သေးမရှင်သူ့တောင်မကုန်သေးဘူးတယ်လူတွေခမရတော့အခုမှမျက်စိလေးမှုံတော့ဩမြန်မာလေးနဲ့အခုညီယူသွားလို့လားလို့အဆင်ပြေနေဘယ်လိုတွေကိုအဲ့တော့အစားကောင်းသွားကောင်းတွေရွေးချယ်ပြီးတော့ဓာတ်စာလေးတွေမိဝဲပြီးကလာဒီခါနဲ့ပြုပြင်ထားလို့ပြုပြင်လို့
jangan ini nuli, teluri, bibir lu jadi buah ni, bibir lu mian jadi buah jauh, ni saya umah, teluri, dalam arah ujung lu jemuk siapa dia, koyo kucing ni nuli, kemana dia buat lana nyata, koyo kau mesin ni buah jauh, tu mian tanjung bali ni, kurang kau tanjung ni buah limut, dia buat jauh lagi lah, kurang kau tanjung ni kau tu mian tanjung dua ribu mah, ni kau cuci mah, betul mah luai dah masih bu. Lomi tawa, ada nyama bayam, betul nak tahu nama lebo. So so si dia kuah, abdi dekari bonda, uu dekari bonda, jadi dia kuah macam malu jangan ni. Pilu le lama bu, siang le ting le jalan ni mabu. Tapi lu kan buat dia ni ba, ubi ka, ngalai bro ni sama, buat le lai ni sama we. Tapi mudi ada macam ye dia macam ingat bro ni ba, lai ni sama we. Tuah dua macam yang ni, asuri ayuh. Lu kan dah ada macam kongsi lu, awam ni asuri je sih dah. Teluri, menurut dia bahawa dulu mana orang dah akang luhur mabo, tu tu asyik akang homo, niannya, amanya, payah amui kami gala, ni mimau tu je lah, akang ni dulu lah, suri dia situ lah gala. Kuma ulu kau ni ada, kuma ulu kau ni ada, hebra kajula me, kakai lama tuatai, nahtai lama tuajula me, sami ni cula me, kau ni kau mabuwa jalan ni dembi dale bo. Sini jadi lo belu suami dia kemaru, hebla ubi ko lain ni bermale, jiji jadi lain ni mama lah. Deluri dewa bau tawa, dah mengadu dah tu, kudu de biubi de kalah makwa, dukaya, kudu duka tuin, kudu biubi de, kudu duka, kudu biubi de duka tuin de, kurang sini ada walau dewa bau tawa, betul biubi, betul mabiu mimi muda di dewa ni be, di ubi ya betul mabahan de, tebel ada mabu. Kukuran ya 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 ya, kudure biu biu kelak ya orang jual ke jalo, ku ubi ini dada jinsan ini apa bi, betul mal luai dia cawat macam si, teluri, tapi tiada, ulu dia dia, tiada lo, amit apa, ulu dia tiada, hobi dulu, ulu aku juga tiada, mian hoya bi ma bo, kenapa lu, ulu kahana itu ni dada jalo, ubi ini macam ni jala, ulu kahana itu ni dada niang bang hoda, dah tiada ya, teluri, ulu kahana itu ni dada niang bang ramah. Mau yang mana bini bang jauh jarak mah boh, terus bawa dah bawa dah aku dah ulu kong tu, ulu kong ni, nahlu kong ni buat lahalu mah, kan tu luai dia masih uno, kuda coba kuda siapa yoga tu dah pihak ni dekat lumba tu nampak orang aja wah, jidup jadi yoga jidup di bah, jadi cinga tu yang, kuda coba lah macam kalau kuda kurang coba lah macam kalau, pengeluh pihak ni dekat macam ni pengeluh nengai tu mah, macam jauh le yoga ni nyai be. Tu ya mah boh, sabtu ni ada gua, hebra sini mesti buat le sah sahri, elok acam pan sah sahri, adu yang sah sahri, deluri punung ni rumah delu adu yang macam jauh le macam jauh aku, padu mana macam siapa aku, aku lu agen ni jadi apa, deluri tapi orang ada mah betul mah tuan kau mah tuan lah tuan jawab aku, deh sama le nuaji ni nuaji ni orang ni bila kejar apa, punu kemeru meru ni le lelu muri apa. Teluri, nuari ni macam siapa? Mio dah ni macam siapa? Mio dah bo. Leri jadi cara, mio dah kau mampir lo. Adi na pun mio dah bo. Teluri, elok kujar lo. Kau no jampan ni deh. Dari sahaja ni ada, di deka, tu deka. Elok berudu di ngadi ma biso deh. Teluri kat tu lejar apa lejar hari. Elok dia di deka lejar lo. Si ni berde nyali si teluri meh dua deh. Nampi odi jadi lo nu ni berde si ni ni leh wah dua deh meh dua deh. Dari kemana jiruah? Tu mian lenya yang nari sah tau ni ada. Ti mama tu ye begu. Macam mana nabi amabo? Elo sah tau dia nole. Elo udi mian sah tari. Yuisan ni dulu. Yuisan ni dulu be. Teluri kekalaji ya. Suka kalaji. Tuh keliru keliru ya. Kemana tu jauh jauh maba. Jauh sura. Apa yang cakup jauh lu kore. Pial ni dekalo kata jauh bo. Tiannya biru nake bo. Lebih mah lebih nol dia cina kebo, dah kata yang lu kore. Lebih nol lebih mah, cina lebih mah jadi lebih mah tinggi ni bo, malu siapa bo. Teluri, nak jadi apa lu nomor, oh titra yo. Teluri, eh lebih mah, lebih mah dia jadi bo. Tumu mah dia jadi lo, mesu di bo. Eh lebih nol lebih mah, tumu nol cina tumu mah jadi ni do. Oh lebih nol mah tinggi ni mula, pula mula di bo. Tumu nol dah kah dah ni dia aku. Nalaga, aida bujara ada dua perayaan. Oh, lebih mana bunga dia biar bi, nabi mana dia jenodi.
တယ်လူတွေဟောခုကြတော့ကလေးရောလေးပုံသုံးပုံကတရားပြပြီးလေးပုံတစ်ပုံမှတရားကျင့်သူကျန်တော်သည်ခမဲတို့ဒီတရားပေါ်ရောက်လာတော်တော်သေးတယ်ဗောလေးပုံတစ်ပုံမှာပါပေါ်ရသည်လို့တော်တော်သေးတယ်ဗောအဲ့တော့အများလမ်းတွေကတော့အသေးလမ်းတွေရေးရေးရှောက်နေကြတာပဲတိရမကကြီးအားလို့ဝိုင်းအားလို့ငိုးနေကြတော့ဘာမှခက်သနာရမရှိဘူးတိရနဲ့နေတယ်တော့ပြောပြောပြောကောင်းသေးတယ် တယ်လူတွေဒလူမသိတရားတွေဟောကြဆုံးမနဲ့ဆရာကဥပ္ပန္နေတဲ့ရှင်းနေပါလားနမအသေးလမ်းနဲ့ရွေးပြီးတော့လိုက်လိုက်မားကြလို့အသေးမှဒီကုန်းချုပ်တာဒါခန္ဓာသဘာဝပေါ့ဒါတန်ត្រရဲ့ရိုးရာဖြစ်စဉ်တွေပေါ့ဖြစ်ရဖြစ်စဉ်တွေပေါ့တယ်လူတွေဒါမှမဟုတ်ခင်ဗျားတို့သူတော်ကောင်းအဲ့တော့အနတ်တွေကတန်ត្រမှာဖြစ်မှုတော့ဘွားဆိုလို့သူတော်ကောင်းတမျိုးပဲကြံတော့တာတော့ဘုရားကိုယ်တော်မကြီးဘယ်ချို့
ပုထုဇဉ်ကဦးရမယ်နားမယ်သိရမယ်အသီလန်းစဉ်ကိုရွေးရလိုက်တဲ့ပုဂ္ဂိုလ်ပုထုဇဉ်တို့ခေါ်သည်အပေတကဟင်းလင်းပုနေတဲ့ပုဂ္ဂိုလ်ပုထုဇဉ်တို့ခေါ်သည်အဲ့တော့ဘုန်းကြီးတို့ပြောနေကြစကားနဲ့ပြောအပေဝရံပြည့်တို့ပုထုဇဉ်တို့ခေါ်သည်အပေဝရံပြည့်တွေဘယ်တော့ပဲယာရုခုံသိန်းကြီးခြင်းနေပါသည်အပေဝရံပြည့်တွေပါပဲဘယ်တော့ပဲဥဇရဏကျွဲဝနေပါသည်အပေဝရံပြည့်တွေပါပဲမသိဘဝသာသိရင်ပဲဆိုတာဘာကျေးဇူးများလဲရှိမဲ့တယ်လေသို့တော်ခင်ဗျားတို့အဲ့ဒါသိရကြမနေကြနဲ့ဘယ်တိုင်းကြီးပြီးသားမှသိရကြမနေကြနဲ့မသိဘဝသာသိရင်ပဲသွားမှာဟာရီမမလွမ်းစရာမရှိဒီလိုဒီသူတော်ကောင်းဖယားဝေတရားဝေတိုင်းပြီးဒီဘာမှခင်ဗျားတို့သွားပြတော့သိရကြမနေကြပါနဲ့ဒီလိုဒီအဲ့တော့ကာမဂုဏ်အာယုန်တွေများပြီကလားကိရိတာပွားသီးတရားတိုင်းပြီးဒီလက်ညှိုးလို့မလွဲဘောအဲ့တော့ဗုဒ္ဓဘာသာဗမာပြည်မှာလူပြည့်ရတာဂုံယူကြသမ်းပါဘာဖြစ်လို့ဗုဒ္ဓဘာသာဆိုရဲဗမာပြည်မှာကကုသဖြစ်တဲ့အာယုန်တွေရွှေတုံဘုရားကြီးလို့ဘုရားကြီးဘဲသွားဘဲနိုင်ငံသွားဖူးမလဲဗောတပ်ပုံနဲ့တော့ဖူးရင်ဖူးရမှာဗောတီဗီနဲ့တော့ဖူးရင်ဖူးရမှာဗောသို့သောအဲ့ဒါအရေးတော့အရေးတော့အကြောင်းလို့ပဲဖူးရဘေးမှာဗောဒီလိုသူလူသူဗဂရီတိုင်းဘဲသွားဖူးမလဲဗောဒီလိုဒီအဲ့တော့ကြိုက်ကြည့်ယူလို့ဘုရားဘဲသွားဖူးမလဲဘုရားသခင်ကကောင်းမှုတော့ဘုရားကြီးလို့ဘယ်သွားဖူးမလဲမန္တလေးဆိုမာမုန်ကြီးဘုရားကြီးလို့ဘယ်သွားဖူးမလဲသူတို့ဗမာပြည်မှာကဘယ်တရားကဘယ်နေရာဘယ်နေရာဘယ်နိုင်ငံပဲဘယ်နေရာပဲကြွကြကုသိုလ်ဖြစ်တဲ့အာယုန်တွေဟိုတော်ကြတောင်းကြလက်ကြီးတယ်ဒီလိုတွေပြီးကြတဲ့ဟိုဘုရားဘုခီးတဲ့ဘုရားတို့ဇလုံးတောင်းနေရောက်ကြတာတိတ်ကအမခန်းနေပဲအမခန်းနေပဲသို့တော့ရောက်တော့အမောက်ကိုပြေးလို့ဘုရားဘုရားတော့သိတဲ့ပိဋိတိဖြစ်လို့တလူတွေအဲ့တော့ဗုဒ္ဓဘာသာဗမာပြည်မှာလူဖြစ်ရတာဗုဒ္ဓဘာသာပြအမတန်ဂုံယူဖို့ကောင်းတယ်တလူတွေအဲ့တော့ပြိတိဧကရေဖြစ်ဖို့လားဘာပဲသို့တော့ပုရုသင်တွေပါပဲအပေဝိညာဉ်ကြီးတွေပါပဲလူကျုံတဲ့ဆက်ကြမင်းနဲ့ဖြစ်ဖို့လားဘာပဲသို့တော့အပေဝိညာဉ်ကြီးပါပဲပုရုသင်ကြီးပါပဲနမင်းစကြမင်းဗြဟ္မာမင်းနဲ့ဖြစ်ဖို့လားဘာပဲသို့တော့ပုရုသင်တွေပါပဲအပေဝိညာဉ်ကြီးတွေပါပဲဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကအပေလေးပါအမြင်နဲ့ဤကသဘောအနေကြဘူးပြီလားပုဂ္ဂိုလ်တွေဒီလိုပေါက်တော့ပါဒီတခါအပယ်လေးပါးနဲ့တေကန်းရှင်ကန်းပြတ်တဲ့တရားဒါသစ္စာတရားလို့ခေါ်သည်ဒီလိုတွေဒါနတွေပြုပြီးတော့ပြုဘူးပါလားနဲ့ငါတို့တပါပြလို့အပယ်လေးပါးပဲသိမရသေးသစ္စာတရားနဲ့ဝေကကြလို့တိလာတွေဆောက်တည်ဘူးပါလားဘာဖြစ်လို့အပယ်လေးပါးပဲသိမရသေးသစ္စာတရားနဲ့ဝေကကြလို့တပ္ပဘာဝနာတွေကျူးစားပြီးကလာမြမပြီမှာငကင်းနဲ့တဝုံဘယ်လိုပင်တင့်နေဘူးညာလဲအပယ်ဝင်ရမယ့်ကြီးပါပဲဘာဖြစ်လို့အပယ်လေးပါးပဲသိမရသေးသစ္စာတရားမဟုတ်လို့သစ္စာတရားနဲ့မတိတရားနဲ့အတူတူပဲလို့သဘောပေါက်တာပါမတိတရားမဟုတ်သေးရင်အတိတရားကြီးပဲဘောဒီလိုသစ္စာသိဖို့အရေးမဲ့ခင်ချင်းမှာအမှထုတ်စဉ်အမှထုတ်နိုင်သေးပါမယ်လောကီလူတွေလှုပ်ချင်တာလို့ပါလှုပ်လို့များအသေးလမ်းသိရင်တည်းပဲပြေချောင်းကြတဲ့လှုပ်တိတ်တယ်ပဲဒီလိုသဘောပေါက်တာပါအဲ့တော့သိရမှကြောက်ကြောက်လိုက်ကြတာပြာလို့ထုတ်နုဒူလို့ကြောက်လိုက်ကြတာသူ့လှုပ်နေတဲ့ကပြေချောင်းကြတဲ့လှုပ်တိတ်တယ်ပဲဘာတနာတဲ့ရှိတယ်လေဘောဘာဖះအမွေထားတာမတိရလမ်းနဲ့အမွေထားသွားတာတက်မတိတရားဆိုတာဘုရားပွင့်မှာပေါ်လာတာဘုရားမပွင့်အတိလမ်းနေမဲ့ရှိသေးအတိတရားတွေပဲလွန်မုံနေသည်ဒီလိုဒီဒါပေမဲ့ခင်ကတဲမုံမြန်မှာပွင့်တော်မူတာဘုရားတွေသည်မတိတရားလေးနိဗ္ဗာန်ညွန်ပြခြင်းလို့အတိနေပေတဲ့ကဆွဲထုတ်ရမတိရမတိအမှန်ပြိနေပါရောက်ကဲတင်ခြင်းလို့သို့သောခမဲကျုတို့တဲ့ဒီပါမဝခကြလို့သိရတယ်လားအမရခကြလို့ဆိုပြီးတကယ်သို့ကုသိုလ်လုပ်ပြန်လို့လည်းတေချောင်းကြငဲကြဒါပါပဲသီလတွေဆောက်တည်ပြန်လို့တေချောင်းကြငဲကြဒါပါပဲသမထဘာဝနာကျူးစာပြီးကြတယ်ကျူးစာခဲ့ရဘူးကျူးကျူးစာခဲ့ကြဘူးညာဖက်တေချောင်းကြငဲကြဒါပါပဲဖះမပွင့်တေချောင်းကြတယ်လို့ပဲကြွန့်ကျင်သည်
ဒီရောက်ကြတဲ့အလုပ်ကြခင်ဒီဘေညွန်ပြတာမလို့ခင်ဗျားကျွမ်းနေပါပြီမသိတရားလေးဆိုတော့ဖခင်နှီးပြီးပါမှာဖခင်နှီးပြီးပါမှာတပတ်သာနာပါဆရာမကိုတရားမူညံမြင်မိမိလို့ကိုယ်တိုင်နဲ့ထိုးထွင်းမိကြလားတိသာလေးပါသိအောင်အတုနေသွားကြပေးစကားပို့တာဖခင်ငယ်တွေမသိရလမ်းတွေကိုသူတို့ကသူတို့ထွင်းမိကြလားပတ်နေရောက်ရှောက်လန်းတတ်သည်သူမျိုးလမ်းပြပေးပါလားမစွမ်းနိုင်ဘူးဘာဖြစ်လို့မစွမ်းနိုင်တတ်ပြီ
ပြီးတော့ညံတော့ပြိုင်မှုတယ်ဘယ်လောက်ကြိုးစားနိုင်မှာအနည်းဆုံး၄တိချင်းနဲ့ကဘာတသိမ်းတတ္တတိကဖျားနဲ့တွင်၈တိချင်းနဲ့ကဘာတသိမ်းဝိရိယတိကဖျားနဲ့ပြီးတော့ဆက်၆တိချင်းနဲ့ကဘာတသိမ်းခမေကျေတို့ကဘုန်းကြီးကောင်းကြီးနဲ့ပြီးပြီဘုရုဘောရမမြတ်စွာဘုရားကိုရမကြီး၄တိချင်းကဘာတသိမ်းပါရမီ၄တုမတော်ဖြစ်သီးဘူးပြီတကားလာမှာရှားကြီးပိုင်ဆိုင်နဲ့တတ်ပြီးတော့ညံတော့အမွေးနေထားကြတ
ပါလက်စီရမှာပြင်းတယ်လေပဒဟာမှာပြင်းတယ်လေခွန့်အမှာဟုတ်ပလားရင်လေးတယ်လေးနဲ့ဖြစ်နေကြသည်နေဘဝတံဘဝတံမှာမသိရင်လေဖုန်တန်ရတာသိရင်ခမဲတို့သွားဘောသွားဘောဒီလိုဒီဓမ္မအတိကတော့ထူးတွေးပြီးတော့ကြောက်စရာမလိုအတိတရားအတိကိုကြောက်ရင်မသိတရားမြင်မှာအထုလဲပါတဲ့သိပြီကမထိတ်လက်မလန့်တဲ့တရားဟာမသိတရားတမျိုးတည်းရှိတာပဲ တလူတော့ပေါက်တာပါဒါမှမဟုတ်ကုန်တရားမဟုတ်ကုန်တရားဘာတရားလဲမအောင်မဲ့မသိတရားသစ္စာတရားမသိတရားနဲ့သစ္စာနဲ့တရားသေးလားဒုတူပဲလားသစ္စာတရားအသိဆိုတဲ့ချက်လားခန္ဓာနဲ့နာမည်အရင်းမဲ့လားသစ္စာတရားဒီခန္ဓာကြီးကအိုခန္ဓာလို့ပြောပါအနာခန္ဓာလို့ပြောပါအသိခန္ဓာလို့ဆိုပါဆိုချင်တာဆိုခင်လွယ်စရာမရှိတလူတွေဒါမှမဟုတ်ခန္ဓာထဲမှာအကောင့်နေရှိလားအဆိုးတွေရှိပလားမေးကြည့်တော့ဆိုချင်ပါဘုရားအ
Sura suman tiang hobi ya ma bo. Sura suman tiang hobi dah. Tis ada lu kau di. Sura ma suman mendiran. Di su berdu pejen sunyi ma le bo. Asuju accounting ni dah. Kamera atau lonlon ya jadu. Tuh bapak tawa. Dalam sura suman tiang biang hobi. Tis ada ya. Sura suman tiang ma sune berapa. Dobi kau mendiri nabu. Asu dia suri ada sunyi biaga lah. Accounting bapak cuaram cuaram suru ma. Eh, media yang bini bengal lekana, kami ada suhu le, suhu mana ram, suhu ni, agak mulai lujin, perlu lupa ni memang lebo, kualu dia perlu lupa ni memang lebo, suhu dah le, kami ada ram, suhu ni, suhu ni mu, kau ni ada jaya ni suhu, perlu lupa ni memang lebo, tu kau lujin, tu kau biasa dah dah suhu ni mama, perlu di, elok di, agak dia ni thay dan ni suhu, bukan ni memang thay dan mu, ni yang dia bukan ni mama. Telur bapa bawa tak bah, dalam piasa semua mereka. Pukulan yang Thailand ada, cuma Malaysia Jepun. Pukulan yang piasa semua yang Thailand piasa itu bawa lu. Ida dua hari unade, dua dia melulu bawa bu. Kula tu je lah unade, ngaji lah unade. Tu je lah, amian makan, cuma makan piye ni? Puan le mohon piye balai malah lah bawa bu. Puan mohon piye malah, no? Ada baju unade juga ni, baju baju puan ni puan piye ni, baju lekannya melay bo. Telur ini, abian tua juga, betul mana malah lau bo. Telur ini, damo kemaru, anu roma, lujolu juga. Tiarip macam kita lau deh, lai sana yang kami ada. Ayah dendeng lu menilai jawabane. Pungi semua ada jangan lu, aju mama jana no. Tiada dia tak, telau ini teru biar ada mana, toga macam jajemu. Teru biar ada mana, toga macam jajemu. Tapi pungi apa pilu telau, siapa beri uban dia ada ini. Siapa bayi minyak biru lah, piah alur aja. Semua ni ada itu lah, minyak bawa aja lu. Lu bawa buat piah ramah pun, no? Lu bawa buat apa? Tapi dia mula kena jual ni lah, babi. Lu bawa buat beli bawa minyak ini ada buat neja bula babi. Minyak bawa buat buat ni bandang mana? Langgu ni jadi babi. Tuh lu bawa dah bawa, dah mau. Madi lana, madi lana, minyak lana, minyak lana, minyak mana balik kan ni lana? Teluri, damu, yo ye cuma laba lo jinjur aga, lebong tu mula si dera. Kondren jima lo jinjur, ngabung lebong lo si dera. Ajen jang cuja lo jinjur, sebong kubong lo si dera. Tiap le tiap mana, tak pun bila, lekan nene, nyam bawa de bungwa, tak tiap mana dia susu be.
သိမခဲတို့ခမရတို့ဓာတ်တွေဘယ်ထဲမှာပါနေကြတသိန်းတယောက်တည်းပုံကိုယ်တွေနော်တသိန်းတယောက်တည်းပုံကိုယ်တွေဒီနေ့ကပလူကြီးနဲ့ကနိုင်ရှင်ကြည့်လိုက်ရင်တသိန်းတယောက်ကနဲတောင်နဲနေသေးတယ်တသန်းတယောက်ဆိုလည်းမမှဘူးပေါ့ဒီလိုဒီတော့ဘုရားဆုံးမနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ဟောဒီဆုံးမနဲ့မဲ့ခင်ချင်းနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ရှာမှာရှာတော့ဖိုးတန်နဲ့ဖိုးတန်ရှာမှာဖိုးတန်လားများနေအပေါ်စားတွေပဲဒီလိုဒီဒါဖြင့်ငါတို့တွေတန်တရမှာဘာဖြစ်လို့ကြွတန်းဝင်နေတဲ့အိုနာစစ်တို့သွားတာမိုးမနာမစစ်နိဗ္ဗာန်ရောက်တော့ကြွတန်းဝင်တယ်လို့ခေါ်တယ်ဘာဖြစ်လို့ငါတို့တွေကြွတန်းဝင်နေတဲ့မပါကြကြအပေါ်စားတွေဖြစ်ကြကြလို့တန်ဖိုးရှိမှတဲ့အထက်မှာမပါကြကြလို့သမောတန္တရခိတဲ့တန္တရခိတော့နဝင်ချိုးစားမရှိဘူးအဲ့ဒါအပေါ်သားရဲ့နာမည်ဘယ်လိုမေးဒါပါဒါမို့တသိန်းတယောက်တည်းမှရှာရှာပါမမဖိုးတန်းသည်အဖိုးတန်းနဲ့ဖိုးနဲ့ရှာမှာဖိုးတန်းကများနေအပေါ်သားတွေပဲတလူဒီဒါမို့ခင်ဗျားတို့ကရှာရှာပါပါသစ္စာတဲ့ထိုက်တန်တဲ့ပုဂ္ဂိုလ်တွေပုဂ္ဂုတုပုဂ္ဂိုလ်မြတ်တွေဘီဘီအပေါ်သားစိတ်တွေဖြောက်ပေးကြပါဒီသစ္စာတွေကလှုပ်ခြင်းနဲ့လှုပ်ရမယ်လှုပ်လှုပ်ခြင်းနဲ့လှုပ်ရမယ်တရားမလှုပ်ခြင်းနဲ့လှုပ်ရမယ်တရားတယ်လို့ဒီအဲ့တော့အတိလွတ်တရားမှာမလို့ချင်းသိပါဦးစဉ်ပေပါမွားသေးလို့သိရတာအမရသေးလို့တယ်လို့အတိခန္ဓာယူတွေ့တာနေရသေးလို့တယ်လို့လေးသဘောပေါက်ထားကြပါဒါမှငါတို့တွေအကုန်ကြတွေခံပြီးလားဒါနာတကူဒါနာကုသိုလ်ပြုဘူးဘာလာတာနဲ့အငတ်ပြတ်ခံပြီးဥပုပ်ကိလေသာတူဘူးဘာလာတာနဲ့ဘာဖြစ်လို့ဥနာတဲ့ဒုက္ခမလို့ကြသေးဥနာတဲ့ကိုဒုက္ခသစ္စာလို့မသိပဲနဲ့လှုပ်ခကြတာတွေကိုတို့ညံမပါတဲ့ကုသိုလ်ဒီအိုနာသေးပဲရာမည်တလူဒီညံမပါတဲ့ကုသိုလ်ဒီအိုနာသေးပဲရာမည်တော့ဘုရားကိုယ်တော်မြတ်လေငါလည်းသစ္စာမသိခင်ခါကာလတုန်းကမင်းတို့နဲ့မင်းတို့လိုအတူတူတန်ត្រာရှိခဲ့ဒါပါပဲတဲ့တန်ត្រာရှိတဲ့အကောင့်နေကြီးလားအိုနာသေးတဲ့ဆက်မပြတ်ခဲ့သလားအဲအဲ့ဒါကိုကြည့်လို့ရမကိုဆရာတို့ဗျအိုလိုမဆုံးတာတန်ត្រာနာလိုမဆုံးတာတန်ត្រာသိလိုမဆုံးတာတန်ត្រာသလုံးမိထားပါအဲ့တော့ခန္ဓာဆက်မပြတ်တာတန်တယ်ဆိုတော့ခန္ဓာဆက်မပြတ်ရင်ဥပိ္ပိလက်ဆက်မပြတ်တော့ဘူးဗောခန္ဓာဆက်မပြတ်နာပိ္ပိလက်ဆက်မပြတ်တော့ဘူးဗောခန္ဓာဆက်မပြတ်သီလူလည်းမဆုံးတော့ဘူးဗောဒီလိုလေးခမဆိုရေဝေးမှာသွားထိုင်ကြည့်တာနော်အဲ့တော့ခမတို့ဝင်လာမဆက်တက် forward နေမှာပဲတုတ်ကင်းနေတာထိုင်မှတ်နေပဲဆိုရင်နေ့နေ့နေနေပါမလားမနေပါဘူးလူကြီးတွေများလေးလေးလူဦးရေတွေများလေးလေးသေဘွားတွေကများများတွေးရလေးလေးလူဦးရေတွေများလေးလေးသေဘွားတွေကများများတွေးရလေးလေးတလူတွေအသေးနေပေတဲ့မှာအသေးခန်းလိုက်ပုတ်ပဲကလာအသေးမှာလမ်းသွားတာငါခန်းနဲ့လမ်းနေတဘာဝအတိုင်းသွားနေတာဗောတလူတွေအဲ့တော့မှခင်ဗျားတို့ကအတုပရှုတော့ကတမထမရဏံလုတ်တိပွားတယ်လေတမထအဲ့ဒါသာနာပအလုပ်တွေတလူတွေမသိတရားဆိုတာဘူးဝိပဿနာလို့မသိတရားလို့ခေါ်သည်မဲ့ခင်ကျင့်ကိုမသိတရားလို့ခေါ်သည်တစ္ဆာတရားမသိအကျင့်လို့မသိရာအကျင့်လို့ခေါ်သည်ဘယ်လိုမေးထားပါအဲ့တော့မသိတဲ့လမ်းစဉ်မှာခင်ဗျတူနေမလျှောက်ချင်သေးရင်သိလမ်းစဉ်လျှောက်ရတာကခြေတော့မညောင်းကြသေးလို့တလူတော့ပေါက်ထားပါဒါမှလေးရကညံပါဖို့လိုသည်တလူတွေညံမပါတဲ့ကုသိုလ်မျိုးမပြီကောင်းဘူးညံပါတဲ့ကုသိုလ်မျိုးမှပြုသေးခြင်းလို့တလူတွေအဲ့တော့နောက်ရက်နောက်ရက်ဒီပါလာတော့မယ်နော်ကြည်သာရှူရလဲညံပါဖို့နားထောင်တော့လဲညံပါတာဖို့ကျူတော်ချက်တော့လဲညံပါတာဖို့စရတဲ့တော့လဲညံပါဖို့တလူတွေစရတဲ့တော့လဲညံမပါတော့မျိုးလာဆိုတာဗောညံပါပါလေးစားရတော့အဲ့ဒါစားရတော့လားစီဒီလိုတွေငါတို့တွေဘိုက်ပြအောင်စားဖို့စားတတ်ပါလားဘာဖြစ်လို့စားတတ်တော့လဲပြောမခံဘူးမျိုးလည်းဆိုတယ်ပြောခံပါလို့ညံမပါလို့ဒီလိုတွေနေရာကညံပါသေးခြင်းလို့ဒီလိုတွေညံလွတ်ပြီတကားလားတတိလွတ်ပြီကလားညံမပါဘဲနဲ့စားမိတောက်မိတယ်မယ်ဆိုလို့ဘုရားယုံများတော့ညံပါဖို့ဒီလိုတွေတွေးပြကြမလားညံပါဖို့ဒီလိုတွေတမ်းမဘုရားကိုယ်နေမကြတွင်းရင်တွင်းကွာခန္ဓာတွေညံတွင်းတွေတစ္ဆာမြင်လေးမဟိတဲ့တစ္ဆာတရားတစ္ဆာဆိုအိုနာတွေကလွဲပြီလားတစ္ဆာတရားခေါင်းစီဆိုင်ဖို့ဆွဲတယ်အကြမကြီးတစ္ဆာတရားအိုနာဆိုလက်ညှိုးထိုးတာကိုတစ္ဆာတရားလို့ခေါ်သည်ဒီလိုဒီအဲ့တော့တစ္ဆာတရားဘယ်မှရှိခန္ဓာတွေမှာရှိတွင်းရင်တွင်းခန္ဓာတွေတွေ့ပါညံတွင်းတွေတွေ့ပါတစ္ဆာမြင်သည်တခန္ဓာသဘောခန္ဓာပြောအိုနာတွေဒုက္ခတစ္ဆာမြင်တဲ့ညံကမဲကတစ္ဆာဒီလိုဒီမမြင်ဟောက်တော့ကန်းကြတဲ့အဝိဓာတွေချုပ်ပြီးသားဖြစ်သွားမှာဗောတလူတွေဥနာသိခန္ဓာကြီးရဲ့တာယာတွေ့တာတဲ့တဏသမှုတရားလည်းပါသွားမှာဗောတလူတွေအဲ့သမှုတရားတိတာကအထူးကြီးသွားတတ်တာမလိုဘူးခန္ဓာတွေညာသွင်းတွေ့လို့တစ္ဆာမြင်တစ္ဆာမြင်နေမယ်ဆိုဥနာသိဥကြောင့်နာကြောင့်သိကြောင့်သမှုတရားတွေတစ္ဆာတွေသိပြီးသားပဲလာခွင့်မရဘဲနဲ့သိနေရတာ
ပါပြီလို့လာခွင့်မြသူလာမဲ့နေရာမှာညာလာနေလို့ညာမလာရင်တမှုရလာမယ်တမှုရမလာရင်ညာလာပါသေးတယ်တနည်းမဲ့ကတိစ္စာလာပါသေးမဲ့ကတိစ္စာလည်းပါပြီလို့တိစ္စာမြင်လို့ပေါ်တိစ္စာမြင်မှာမဲ့ကတိစ္စာဖြစ်သည်အဲမဲ့ကတိစ္စာဖြစ်တဲ့တိစ္စာဘယ်မှာရှိခန္ဓာမှာရှိတယ်လူတွေကံမကောင်းကြောင့်မသိလို့ရကြကိုကိုယ်ရရမိကြိုးစားကြလို့လား တမန်လေးကျိုးတာကုသိုလ်ကြီးကြီးပြုလို့တဲ့ကျိုးစားကြလေးသလားဦးเจ้าကြတဲ့ကုသိုလ်နာเจ้าကြတဲ့ကုသိုလ်သိเจ้าကြတဲ့ကုသိုလ်ဒီလိုဒီဓမ္မခေမရုညံမပါရင်ကုသိုလ်ပြုရမလဲသိเจ้าကြတယ်လို့ဆိုရင်တစ္စာတဲ့မနာမကြဘူးတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်လက်ခံနိုင်မလဲဘောဓမ္မခေမရုညံပါဝါကြသမာညံမပါတဲ့ညံကြိုက်တဲ့အမတန်နဲ့နေညံကြိုက်တဲ့အဆုံးမအမတန်နဲ့နေလောကကြီးတမှာ ဘာကြောင့်နိဗ္ဗာန်ထိုက်တဲ့ပုဂ္ဂိုလ်အစင်းတွေမှာကိုပါနေကြလို့တလူတွေဓမ္မညံကြိုက်တရားဘက်ကပြီးတာနေတာဘာမှမဆမ်းပါဘူးဘာမှမဆမ်းပါဘူးတလူတွေပေါ့ပေါ့ထားပါတို့တုတ်တန်တရားနဲ့တစ္စာတွေကွာခြင်းနေကွာတယ်နော်တုတ်တန်တရားကသူများကြောင့်နားလေရတာပဲသူများကြောင့်နားလေကုသိုလ်ရတယ်ပေါ့ ကုသိုလ်ရတယ်ပေါ့တတ္တတရားဖြစ်သေးတယ်ပေါ့သူ့ဆိုဦးနာတဲ့လွတ်ပါမလားလွတ်ပါဘူးတစ္စာတရားကိုးကြောင်းကိုနားလေရတာကိုးကြောင်းကနားလေဟောပိနေတာတစ္စာတရားသာခန္ဓာဘိဓမ္မအစစ်ဟောပိနေတာခန္ဓာဘိဓမ္မသင်္နန်းတဲ့အရာစာဘိဓမ္မစာဘိဓမ္မအဘိဓမ္မကစာတဲ့ရှိတယ်မဟုတ်ခန္ဓာတဲ့ရှိတာဘာတွေရှိတယ်ဘာဘိဓမ္မဥပ္ပဘိဓမ္မတွေရှိတယ်နားတဲ့ဘိဓမ္မတွေသေးတဲ့ဘိဓမ
ဒီလိုတွေပဲတခြားသေးတာလားဦးနာသေးကိုဒုက္ခသေးတာလို့မြင်သေးရင်လားအဲအဲ့ဒီဦးနာသေးဒုက္ခသေးတာဘယ်မှာကြီးခမဲကြီးတို့ဘယ်သူနဲ့ဒူနေအဲတပည့်ဒူနေတဲ့ခါနဲ့ညာမိမောင်ညာသွေးရဦးနာသေးဒုက္ခသေးတယ်မြင်သေးမြင်တယ်လို့အာထုတ်သေးနေတာပဲဒါဖရာတဲ့ရည်ရွယ်ချက်တော့ဘယ်လိုမိဒါပါအဲ့တော့ခမဲတို့ကဘယ်လိုမှခန္ဓာလမ်းစဉ်မှာအမှန်မသိပါဘဲနဲ့တကယ်ကိုဖြစ်တယ်မှာကိုမသိပါ
တမောပဲတန္တရာရဲ့တခြားသေးဗလားအတူတူပဲလားခန္ဓာကြောင့်လည်းညှို့ထိုးနေဒါပဋိသေသမှာပြောနေတာပဲခန္ဓာကြောင့်လည်းညှို့ထိုးတွေဟောနေတတန္တရာကြောင့်ပြောနေတာပဲပြောရုပ်နာခန္ဓာမလို့တန္တရာလို့သိကြလက်ညှို့ထိုးပြတာတရားတကူတရားတရားကိုတခြားမရှိခန္ဓာမလို့ပဋိသေသမှာတရားလို့လက်ညှို့ထိုးဟောတာတခြားမရှိတယ်လို့ဒီဓမ္မခေါ်ရတဲ့ပဋိသတ်သုံးပါပဋိသတ်မှဆိုလို့အဝိဇ္ဇာပိဿသင်္ခါရလုံးမှာပဋိသတ်သုံးပါပါလို့ညာတိမ်နေကြသေးနဲ့ပဋိသတ်သုံးပါဆိုခန္ဓာကြောင့်ဟောနေတာကိုယ်ကြောင့်ဟောနေတာသတ္တန္တရာယုတန္တရာမြင်ငွေ့ချိန်ကိုဟုတ်လားရှင်းပြနေတာဒီလိုတော့ပေါက်ထားပါအဲ့တော့ညာကျေပြပြညာနားလေတာပါသေးဒီလိုပဋိသတ်မှာတရားနားလို့ညာကျေပြတော့မှာအကျေပြဆုံးတရားပဋ္ဌာန်တရားနဲ့ထိုက်တန်းကြမှာဒါပဋိသုမတရားနားလေအကျိုးကျေးဇူးကုမျိုးဖရာကိုယ်တော်မြတ်တခန္ဓာနာမဟုတ်ဘူးလားဟုတ်ပါဘူးပဋိသုမတိမှာအယူမှန်သည်ပဋိသုမတသပဋိသတုံဘာမတိတဲ့အယူမှန်နေကြောင်းမှာပဲဒါမှ38မြေ38မြေနတ်တွေကိုကိုရတဲ့ဟာတွေပဋိသုမညာမရှိကြလို့ဘောယရဏသုံးပါတဲ့လုံးမိတာဘိုးတော်အာကိုတဲ့ဟာတွေပဋိသုမတရားညာမရှိကြလို့ယရဏသုံးပါတဲ့လုံးမိကလည်းခိုင်းအာကိုတဲ့ဟာတွေပဋိသုမတရားညာကင်းနေကြလို့ဘာသာမှာဘာသာကြတော့ပြောရကောမလို့ဒီလိုဒီမိယုဘလဗုဒ္ဓဘာသာဖြစ်ခါများနဲ့ဗုဒ္ဓဘာသာဖရာအလိုတကြဗုဒ္ဓဘာသာအစ်လို့ခင်ဗျားတို့ကလက်ညှိုးထိုးမမမိကြပါသေးနဲ့မိယုဘလဗုဒ္ဓဘာသာဖြစ်ခါများဘာမှတန်ဖိုးမကြီးသေးလို့အောင်မိထားပါဟောဖရာတွေခိုးရောင်းတယ်လေဗုဒ္ဓဘာသာတွေပဲကိုဖရာတွေခေါင်းဖြတ်တယ်ဗုဒ္ဓဘာသာတွေပဲကိုဖရာတွေဌာပနာဖောက်တယ်ဗုဒ္ဓဘာသာတွေပဲဘယ်လိုဗုဒ္ဓဘာသာတွေပဋိသုမတရားမသိတဲ့ဗုဒ္ဓဘာသာတွေတစ္ဆာတဲ့နဲ့ဒုံဝေးတဲ့ဗုဒ္ဓဘာသာတွေနာမည်ကဗုဒ္ဓဘာသာတွေတို့ပဋိသုမတရားနားလည်အချူကြီးသူကုမျိုးတွေမှာပဋိသုမတရားမှနာမလဲသေးနာမည်ကဗုဒ္ဓဘာသာများပဲရှိသေးသည်ပဋိသုမတရားနားလည်ပါမှာအတွင်းသာဗုဒ္ဓဘာသာအစစ်မှန်ဗုဒ္ဓဘာသာလို့ဆိုတိုင်းသည်ဒီလိုပေါ်ပေါက်ထားပါဒါမို့တရားတကတရားတွေအရေးတကအရေးကြီးဆုံးတရားကိုပြောပါစဉ်ပဋိသုမတရားလိုရင်းမယ်ဖျားဖြစ်ခနိုင်မလားလူလိုမတိလို့ဆင်ញင်ရသည်ဘာဟုတ်စင်ညာပဋိသမတရားစင်ညာသည်တတိယခန္ဓာကိုသ
ตรงเดียดที่เสียนยาดีพี่อาพี่ปีกาทำอะไรบ่ได้เป็นนะช่วยเป็นมาพี่อาพี่ปีกาทำอะไรท่านยังไม่ได้ปฏิบัติมาแบบเสียนยาดีข้าน่าว่าตรงเดียดนี่ดีตรงไม่ทราบว่าทำอะไรอะไรก็อะไรจีดงเดียวเบียบ้าเสียนปฏิบัติตรงบ่ได้ยาเป็นทำโม่พงศ์เนี่ยกูไม่เชื่อมกูเชื่อนะโม่บ้าบ่กูเสียแล้วมากูจีนูระช่วยอะไรเนี่ยนะจีงอะไรแบบจีนูระโม่บ้าบ่อันนั้นยานอจีดงโล รู้ยังจะต้องอาจจะก็อาจจะต้องปฏิบัติมาดีตอนนี้มุ่งยังไงทำบิการ์ลาติดตาเด็ดเด็ดเบต้ามีเด็ดเล่นเล่นมีมาเด็กบ่บ่ยังยาวเดี๋ยวรู้ทุรุจ้าจ้าหัวจ้าสมาร์ตอนนี้เดี๋ยวเสียรบยาจีจีดูมันเด็ดได้ชีวังไปเดี๋ยวลาดูเสียรบยาสมาร์ตอนนี้ก็เบี้ยวมาสู้ลูเต็มยังต้องมาก็เบี้ยวภาษาอังกฤษพูดยังจะไม่เสร็จดีเดียวเจ้าเด็กเขียนติมีก็จีดูเสียเดี๋ยวเลยอ่ะเราอาทุกดอกปูดอนนี้ดี เดลูรีคนนั้นไม่จีนหรือยูจะป้ามาบ้าบูนั่นไม่จีเอาเนี่ยแต่เมื่อพันธุ์นี้ก็ได้พูดยิ่งมุ่งบ้าบูเดลูรีเอ้อเดี๋ยวดามีเด็ดสาระที่เดียวที่เดียวจะน่าเบ้ใครเดินหน้าเนี่ยยาวที่จะน่าเบ้ใครเดินลุ้นเนี่ยใครเดินมาเอาไม่ยานเน่แล้วมาพูดยังนั่นไม่คันไม่เป็นเลยนั่นไม่คันนี่ก็ยาลาบี เดี๋ยวเราพูดอย่างมะกุฎีมาหัวเรื่องหัวเรื่องอะไรอันนี้เทียบเราบ่เอ้ยยันนี่บ้ามาบิดนั่นเดี๋ยวแล้วมามะกุฎีอ่ะดีแล้วตู้บ้าแล้วตู้บ้าเจ็บยังหน้าวันท้าได้ยี่บ้าไปลูกตู้สกัดจะสมาร์ทเสียสมาร์ทไปก็อุบัติเหตุจะจังปอลุยเอาบีบยังมาหัวเจ้าเนี่ยลุยเลยอ่ะพี่ชูบีก็ละชูชูจีพีตัวมาเลยโซยิ่งหัวยี่เบลูเดี๋ยวเราเอ้อมะกุฎีเนี่ยที่จะเรียนนะข้อจารุมีอ่ะ มกุฎเนี่ยเดี๋ยวเดียวข้อจารุมีอ่ะเดี๋ยวเราจะบอกท้าว่าเขมรเนี่ยที่งานจะนำมาก็จะมาพิจารณาเนี่ยดูเดียวตีมันมีมาเลยเดียวก็ตีนั้นเนี่ยได้เลยข้อจารุบาดีนี่มันมีมาเลยแต่งตัวได้บาดีลีมันบ่มาเลยเชิงจะได้บาดีเดี๋ยวเราจะบอกท้าว่าทั้งหมดยังใจดีอ่ะยังมาดีมาแล้วคันเนี่ยดีอ่ะยังใจดีอ่ะ เดี๋ยวดูดิยังบาปอยู่ช่วยอะไรเลยที่จะมีมันยังพี่ได้ไอ้ที่จะไปมาจีที่จะไปชาร์ลูน่าดีกูพี่นี่เดล่าลูน่าดีไปมาชีบอทำไมจู่ๆไปดูเนี่ยดูนี่เลยบอที่ไปดูนี่เลยขนาดเนี่ยยังด้วยจีนี่ก็เปล่าที่จะเนี่ยนี่เขามาสู้ต้องมีมาบอเดี๋ยวดูดิเดี๋ยวไปที่จะเดี๋ยวจะลงเดี๋ยวลงที่บ่ด้วยเดี๋ยวจะลงเนี่ยดังบ่ดีแต่บินอันยันเนี่ยสินเดียสินด้วยที่จะกวาดดินนั่นเนี่ยเดียร์ เดี๋ยวเราลงได้ลงได้ดีหกเดือนมาเนี่ยโยชิเดเอ็งอาตุนี่เดปิดตรงเนี่ยเดียร์เลยแต่จังบุพเพลุมีอะไรเดียร์เลยกูดันมาเกี่ยวกันว่าเลยกูดันมาสู้ต้องมีเลยกูบอกว่าเอาล่ะยาโยนนั่นเลยเพราะว่าจังบุจิมาเลยแต่รูปโบราณรูปโบราณก็ช่วยมือดีบ่มารูปโบราณเราไม่เอาไม่จับบ้านเนี่ยสิ่งนี้ช่วยดีเนี่ยยุ่งเนี่ยหัวทามารูปโบราณเราไม่เอาไม่จับบ้านเนี่ยอะไรไปจากสักแค่ไหนได้ดูดูบ้าเว้ เดี๋ยวรู้ดิจังบุพเพลุมีอะไรเดียร์เลยกูดันมามีมาสู้ต้องมีเลยมีมาตีไปมีเลยกูบอกกับพ่อดันเลยรู้พ่อดันรู้พ่อดันเลยว่ารู้พ่อดันพ่อดันตัวนี้บ้านเนี่ยไทยดันเนี่ยบุกุรีเดี๋ยวรู้บอกเปล่าท้าบ้าเออที่เสียดีนักการเดินลงมาไม่ดีบ้านเนี่ยสิ่งนี้ช่วยดีเจ้าตัวป้อนนี่บ้าดีไม่ดีกว่าว่าจะตีไปตัวไม่หายดีเอเบลีบ้าก็เอาดันเนี่ยเอาดันเอเบลีบ้านเนี่ยเสียสัญญาไม่เปียดดีเอาดันซาดุย เดี๋ยวรู้แล้วก็กูชนะได้บ้าดีเขมรว่าโอ้ลูบงจำบอกกันยามมาดันเลยลูบาเลยลูบาเพลือเขมรว่าเขาบอกว่าลงไม่ยานุมาโตไปบูลูรู้ลูบาบอกตัวตัวตั้งบูจีเดบอกว่าเต็มอยู่ตั้งบูไม่ได้บอกว่าเต็มอยู่แต่ตั้งบูไม่ได้ตั้งบูจีเดตัวตั้งบูจีเดตัวนั่นเชิงจีบอกเบบกันยามมาเช่นเลยบอกตั้งบูไม่ได้เบบกันยามมาบอก แต่ว่าชินดารีบอกว่าเราอุปเดชจะประบายเนี่ยเช่นมากกว่าเราคนที่จะประบายก็ตู้ประมาณเลือดเสียยี่ติ้งเสียยี่เป็นรูมีเลยพี่อาดีขอรูมีอะไรแล้วก็เรามาไม่ได้บอกเนี่ยเพราะว่าเลยมาได้บอกว่าเป็นแบบนี้เลยเด้เอ้ไม่ได้บอกว่าเราอาดีลาเลยไม่ได้มาบูชาเนี่ยเลยมาได้ไม่รู้บอกว่าขอรูมาสิตวาจาบอกเลยแต่รู้ดีทั้งหมดขอรูมาไม่เอาสบายสมันเนี่ยไทยจะเนี่ยบอกว่าชาชาบ้าแต่รู้ดีสมันเนี่ยไม่ไทยจะเนี่ยบอกว่ามีมีชาซา แต่รู้จะบอกเปล่าท่าบ้าท่านกูดันบุกเขมรเอารู้เชิงทุนรู้เดียวกันละเว็บบ้านด่าบ้าดีแต่ตั้งแต่เราได้ตั้งแต่เราพูดมาดันเนี่ยบ้านเนี่ยเลิกกันจ้าท่าบ้าที่เขาพูดดันเนี่ยบ้านเลยส่งยุ่งมาข้างในจ้าบ้านเนี่ยแต่บอกกับเบาจ้าละเฮ้ยอยากได้ข้างในจ้าบ้าดีจ้า
ဒုက္ခသစ္စာဥနာတိရနာမည်ပါပဲတောက်ကပြတို့ချုံကြည့်တယ်လေမွေတာကဇာတိနေတာကဇရာပြာတိတေတာကသုတိတဘောတခန္ဓာပြပြောပါဆိုရင်မွေတယ်နေတယ်တေတယ်တခဏခန္ဓာပြပြောပါဆိုရင်ဥပ္ပတ္တိပဲမဖြစ်တိပဲသို့သောနေဘဝမရသေးဘဝသေးကြပါဒါနေဘဝမရပါဘူးသေဘဝတော့မရပါဘူးမွေလိုင်းသေးရမှာပဲဖြစ်လိုင်းပြမှာပဲတွေ့ခန္ဓာဘောခန္ဓာပြောနေဖြစ်ပြဟောရှုတယ်ညာငါမဲဖြစ်ပြကဘာသစ္စာဥပ္ပတ္တိပဲ
ဖြစ်ပြတဲ့ချင်းညံနေမှာအမြင်ရှင်းသွားတဲ့ချင်းကိုယ်တန်တမကိမှာပြီလက်တည်ကြီးကပါတူတည်တဲ့ညံတပ်ပြီးညံညံရအစီနေတရားဖြစ်အစ်ဖြစ်တဲ့ညံသလောက်တန်ဖို့ကြီးတဲ့ညံနေကိုယ်တန်တမမြန်မြန်ဆူဆောင်းမိလေးတွေတိမ့်ပဲမိလေးကိုဘွားကဖို့တန်လေးလေးဒီညံကိနေဖို့မတန်ဒီညံကိလာမှာဖို့တန်သည်တော့ဖြစ်ပြနဲ့ဗျာမမြင်ပါပဲတရားအသက်ရှိသည်တဲ့လေးဦးနာသိရှင်းလာဟုတ်တရားအသက်ရှိသည်တဲ
ကောင်းမြတ်သာသီမြတ်သာဗုဒ္ဓမိန့်ခွန်းဒီတလူဒီဒါပေမဲ့မိမိတို့ရည်ရွယ်ချက်ပန်းနဲ့အမှန်ကိုပြောပါစေတန်ဖို့မဲ့တဲ့ဘွားကိုလွန်မြောက်ပြီတန်ဖို့နဲ့ပြည့်စုံတဲ့ဘွားပိုင်ရှင်နဲ့ပြေအောင်မကြိုးစားမလားကြိုးစားမလားကြိုးစားမယ်ခန္ဓာတွေညာသိမြတ်မရှိဝါမလားရှိဝါမလားဟဲ့ဒါပေမဲ့တမှုတဲ့တိသာတွေတန်တာတော့ကြိုးစားမှာကကြလို့ဒုက္ခတိသာခန္ဓာ ဤ ပိုင်နေကြပါပြီတပည့်ဒုက္ခဒုက္ခတိအောင်ကြိုးစားတာဝိပဿနာမဲ့ခင်ခြင်းလို့ခေါ်သည်တပည့်ရှိဝါမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ဖြစ်တို့တရားရှာခန္ဓာမှာတွေ့ခန္ဓာရတဲ့မှာဘာတရားတွေရှိ တနေ့ကုန်ထိုက်ကြည့်လို့လည်းဘာတွေတွေ့ရမလဲကြိုက်တဲ့ချင်းကြီးဖြစ်ဖြစ်ကားလို့တခြားဘာမှမပြသူ့ရှိတာပဲသူပြမှာပေါ့အကောင်းလို့ရှိလားအပြက်တွေပဲရှိသလားသိပါရဲ့ဗျာတဲ့ခန္ဓာသောခန္ဓာပြုတ်နဲ့ဖြစ်ဖြစ်ရှုတဲ့ညာကမဲ့ဖြစ်ဖြစ်ကဘာသိစားရှုတဲ့ညာကဘာသိစားအမှန်ကိုမြင်တော့အမှန်စင်မနေဘူးလားအမှန်စင်အဝိဒါချုံမချုံဖေးပြက်ကြည့်ကအမှန်မြင်တဲ့ညာကလူချုံမနေလဲ လောဘချုံမချုံလောဘတဏ္ဏချုပ်နေဟုတ်လားအဝိဇ္ဇာလောအဝိဇ္ဇာတဏ္ဏမူလနဲ့ပြချုပ်နေဘာသစ္စာသေးနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းကုမှုတဲ့သစ္စာနဲ့နောက်တဲ့အကျိုးပေးဦးနာတိတွေ့သရှိပါမလားရှိပါဘူးမဟုတ်မနာမိတ္တနိဗ္ဗာန်ရောက်တယ်မရောက်တဲ့ရောက်ပါဘူးဗျာဒါပေခန္ဓာသောခန္ဓာပြုတ်နဲ့ဖြစ်ဖြစ်ရှုတဲ့ညာကမဖြစ်ဖြစ်ကဘာသစ္စာသုခပါဘူးဗျာရှုတဲ့ည
dia, si sa dia, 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 d